Rone Natak Naya Chaset Tongunit Kosa Dagri de Tandong Yashisa de Kunit de Pound Lazangaye Karini Natang Nasebini Pipoila Nasakone Yet Yada Badini Yajangala Iawari Dandi Daji Mojum Mutne Eleji Jojiwa Diri Mingala Chong Dai Damape Mandoji Adrenai Singing Chimba Jati Eleji Jojiwa Ni Aniwan Chin Yua Miaga Supong Season Adi Tuta Boda Puzo Buenin Tini Swan Sando Yize Cha Daya Bue Apipin Sin Yadi Dhamma Tapin We Hoja Adi Lisa Deku Jutin Lok Ami Yadi Daya Uzeno Dagara Mamiya Dini Nya Dhamma Tapin Ma Mimi Do Dadwi Anagama Jyotin Biro Phila Naine Ajao Ayago Jyotin Dwi Biro Jyotin Loutin Loutai De Lunganigo Jyotin Loutha Tene Sura Phobya Gere Daya Dabo Lisa Dekho Jyotin Lout Amiyadi Daya Padya Dero Hari Daya Detana Rogo Uzin Noga Nike ngaya tega Kodaka nike awen apa Sadaka pali sadaka atakata Dwadadaka nipama la shire Tamauta wanisa sako chikambiro hoja dwama pipare Lagaundeya detanarogo mohoja jatimi manaja jatimi Dhamma Dita Ka Dhamma Tami Pita Muremya Swapaya Dakhin Guramya Jigo Yodhi Swashiko Uchavi Dhamma Dvimwe Pwinle Lajaya Aum Bodo Bodaya Dede Didam Doyo Dhamma Thaya Sam Dhamma Thaya Tando Dhamma Dino Adaranaya Sam Nebudong Nivana Thaya Dham Loka Dharanam Namim Yobodong Davinyu Bauda Amiyadim Loka Dodim Dodadvi Kukweni Arayajim Payashin Guramya Jidim Bauda Vam Tisaliva Amyadiyagum Yata Tene Goro Rai Dimi No Mo Piti Pive Lalayam Bodaya Sabyama Nalu Dong Mong Do Rojo Guru Mayim Divase Jim Yunga Lagam Dham Do Vam Gono Nalu Dong Ma Pai Man Goro Rai Inje Ro Mo Piti Pive Lalayam Dhamma Thaya Sabyama Nalu Dong Mong Do Ra Guru Mayim Yinje Vase Yinjo Ngalabem Dhamma De De Diyum De Salivam Yadaya Gautana Nyata Hoja Ramu Gheva Vibhi Dham Do Vam Kile Tavu Abukha Dain Goro Rai Enyin Dong Mo Piti Pive Lalayam Dhamma Thaya Sabyama Nalu Dong Mong Do Ra Guru Mayim Gile Da Pungyim Vase Yinjo Ngalabem Dhamma De De Diyum De Salivam Yadaya Gautana Nyata Hoja Ramu Gheva Vibhim Deino Vam Okaligam Kaya Changom Dhalan Thao Chao Kuro Rang Kumyao Dhammo Piti Pive Lalayam Dharanaya Sabyama Nalu Dong Mong Do Ra Guru Mayim Kumyao Pase Jim Jo Ngalabem Dhamma De De Diyum De Salivam Yadaya Gautana Nyata Hoja Ramu Gheva Vibhi Nebu Do Vam Kile Dhampare Naivam Goro Rengwensan Dhammo Piti Pive Lalayam
เนวานายาสาพยามานะลุตมังตุรโกรมะยิมกิเลสะปรินิพพานเวสัมมาสิจิญโจงาละเวธัมมันติเตติยุงติสาลิบังยัตตยาโกตนะญาตาโหจารมุเกวาเวปี ลกาตระนังกามรูปารูปหุปวะตมัง อาทาจิญโญมีโกยาสิปิฏฐมุตโตตัมพุทธังตะวิญญูพุทธะอมียะติโลกะโตติงโตพะยาสิโกรอมญาติโกนะมินะมะมาโกนงนะลงโตมาเปียงยอมังโกลยอยเกดอยุจโยสิโคปุญญะยะวะกังหิญะสวาภะยา ลิสัตตะคุจูตินลุอมียาติเตยามญัสวาพะยาฮอจาเดเตยาธรรมริณีเกอาภิญคွဲปิ่ดอ่มัดตั้นตินไล่ดอตะการะมามญาอุสุ5กุฉิตวาเดอุสุเป็นนะคุเดรอง 5ခုရှိသွားတယ်အလွန်တရာရှည်လျားလာတဲ့တုတ်တန်ကြီးတွေကိုမှတ်တမ်းတင်ထားတာဒါမျိုးလဲရှိသေးတယ်အဲ့ဒါကြတော့ဒီကနိကေဆိုပြီးတော့ဒီလိုခေါ်မရှိလုံးမတူလုံးတုတ်တန်တွေကိုကြတော့စုပြီးတော့တစုထားတယ်အဲ့ဒါကြတော့မစ္စိမနိကေ သောမာရဝါလည်းပဲအကြောင်းအရာတစ်ခုတစ်ခုစက်မိစက်ရာစက်မိစက်ရာတွေစုပေါင်းပြီးတော့မှတ်တမ်းတင်ထားတာကြတော့တဂါရမမြတန်ယုတ်တနိကေဆိုပြီးတော့ဒီလိုခေါ်နောက်နိကေတစ်မျိုးကတော့အင်ဂုတ်တရနိကေအင်ဂုတ်တရနိကေဆိုတာကတော့အဲ့ဒီမှာမှတ်တမ်းတင်ထားတာလေးတွေကစိတ်ဝင်စားစရာလေး ญาสวาพะยาฮ้อจ้ารอหมู่แก่เดทูๆเตยาเจตนาริก็นิดปิ๊ดอ่มัดสุทุบปิ๊ดอ่ทาตะบาสุเตยาริ2ปาสุเตยาริ3ปาสุเตยาริ4ปาสุเตยาริ5ปาสุเตยาริสะดิอาภิญสุสุปิ๊ดอ่มัดตั้นตินทาดาอะมะซงเสร็จตะบาสุที่ปออะไหลโตตะคูจิ้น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 อิงกาอะเยด้วย တို့တို့ပြီးတော့ဟောကြားထားတာလေးတွေကိုမှတ်တမ်းတင်ထားကြကြတော့အင်ဂုတ္တရနိကေကျန်တဲ့အတူအထွာတွေမှတ်တမ်းတင်ထားကြကြတော့တဂါရမမြာခௌဒကနိကေတဲ့နိကေဘယ်နှရရှိတာလဲတော့5ရရှိတာဒီကနိကေယမစ္စိမနိကေယတန်ယုတ်တနိကေယအင်ဂုတ္တရနိကေယနောက်တစ်ခုပါတော့ ခௌဒကနိကေယဒီနေ့ညဟောကြားမယ်လေးဆက်တက်ခௌကျွတင်လို့ဆိုတဲ့တရားကအဲ့ဒီနိကေ၅ရက်ထဲကဘယ်ထဲမှာပါတော့ဆိုလို့ရှိရင်နောက်ဆုံးခௌဒကနိကေထဲမှာပါပါတယ်ဘယ်ထဲမှာပါတာလဲတော့အေးခௌဒကနိကေထဲမှာဆိုလို့ရှိရင်လည်းပဲတရားဓမ္မများ ဓမ္မပဒါတို့ဥဒါနာတို့ဣတိယုတ်တို့ဇာတကတို့စသည်အဖြင့်နော်ခௌရကညိကေကလည်းပဲကျမ်းကွဲတွေညာစွာရှိသေးတယ်အဲ့ဒီကျမ်းကွဲတွေတဲ့ကဒီနေ့ညဟောကြားမဲ့တရားဒေသနာတော်ကဘယ်မှာလာရှိတော့ဆိုရင်ဇာတကပါဠိမှာလာရှိတယ်ဘယ်မှာလာရှိတာလဲတော့ဇာတကပါဠိဆိုတာ အဲ့ဒီဇာတကပါဠိမှာမြတ်စွာဘုရားကဘလို့အကြောင်းအရာတွေဟောကြားပြီးတော့ထားတာတုံးဆိုလို့ရှင်ဇာတံကာယတိကထေတိဣဋ္ဌာတိဇာတကံရှေးရှေးတုန်းကဖြစ်ပေါ်ခဲ့တဲ့အကြောင်းအရာတွေကိုမြတ်စွာဘုရားကပြန်လည်ပြီးတော့ပြောပြထားတာ
Adi zandaka asura gube uzeno dagara mamya miyamari garo alwari gube patat yang lain deh zat. Ngaya ngase zat. Macam apa pula? Zat doji sebue surah adi ngaya ngase zat sama apa weme no? Ya suabiya adi zandaka pali ma. Zat paong balau di hot hararu solusheno. Titi jia jia ne piyo me sui no Ngaya li ze ne kong na sa Pena sa de no? E ngaya li ze kong na sa ho jia pido ta Toto le ve Ho tong sa lao ne ga ro nene li jio ra ga ro Saka piyo pido mani ro ne So pido ma lu ta lu lue ao Ngaya nga ze sa So pido piyo ni da no? Deke-deke, ati-ijab yomu solusin hori zadaka pali zadaka atakarari ma zato baong palau shirai ro. Ngaya li ze ne konna zat shire. Ati zato rigu horo lebe tingayin na siyara riga matan tentara. Kata dhavo shire zati gu ikanipatama matan tentare. Kata napa usian, duka nipa, tombo usian, tika nipa, sadi abis madan dentar. Oh, alun dia kata di miare, no? Zatoji sebelu koyare di miya zato, mahazanaka zato, no? Tuna tama zato, aram jero mahanipa, sobi dilu koy. Janenya hojame, tamauta waniza zat. Pasal dia lor. Eh, adi tamboda wanita zakaro. Kata awang pernah bau pararo solusian. Senap bau pare. Tajamu doa dalangan nipat tema matan tempido tanah. Adi tamboda wanita zak sura. Usinomya suapia. Bago ajang biu biro hoja ketale sobiro dilumi me solusian. Uzeno dagara mamya jabu jamapo Mya swa phyane sui makin yu makin lebe pshite Dodo lebe Mya swa phyago ajije sanjin biro yanduroji niyama ni biro nao jaro no Mimyu kanyare jahandabashi de Pazu bale Ashin dewada Pazu le lo Ashin dewada Eh, asyik dia dah. Jadi cik masuk loh jeng bermasih lo, so, awizi ngaji masih, eh, ngaji si tetega so, awsom ngaji bono, aji je so ngaji, eh, ngaji masih. Ngaji yau do, duri yau dalas lo, mahfuz. Dugu. Leza jinyu biro nejare Dekarama eindang su di galebe shire Eindang su bang ngaya lao shire Eindang su bang lao de lo? Ngaya lao shire Udeno dekarama miya loka ma di la Kong song nai muka da aji jire So so kong kong Nau ka nau lai me luha ro asen ne mshivu la Luzuri lebe nak lagi mesiu lah. Kau kong susu kong song nasi mesiu ini nak lagi nak bogo dikasih lah, no? Asyik dia pada dulu kang kong susu ni lebe bogo lebe nak lagi mesiu lah. Si, tu ko leza cingu biru ni jalan bogo dikasih lebe. Asyik dia pada pegang ni biru, no? Nyasua piari abdi dipio, jangan tangari abdi dipio. Ari lo pungsan yo ne in dong su wong na ya lao de no ngaye kya ya de Sien diwada ka ngaye dwara tu diao te dwara mpo hu tu a tai wai ma kho dwara ta bo no Ari lo Nya swa pya ka hori tamouta wa ni sa sa ko de Ari sien diwada Tu ye nao lai da gara ma di in dong su wong na ya lao ne Ngaye jya raku ajang yubiro hoja kebare Udeno dekara mamiya tijare dan Asin diwa dadaga
ปฐมาไว้หนอลูกของตูของมาเบ้เนาะซันนี่อเปญญีนี่ต้องไม่ยาวล่ะยาดาบ่เนาะซันนี่อเปญญีนี่ยาวผู้สร้าลวยรามะบ่ฮู้เพ่เนาะအဲ့တော့ဇန်တမာဘတ်ဒီဆိုတာတမာဘတ်၈ပါးကိုကြောပြီးတော့မှအဲ့ဒါကိုကြည်ညက်ပြီးတော့နေမှမြေရှို့မိုးပြန်တကိုးဆံဆိုတာအတမျိုးကကြားရတာသို့တော်လည်းပဲနောက်ပိုင်းကြားတဲ့ခါကျတော့လက်လာဘမှာမမောတဲ့တဏှာပြခန်းပြီးတော့မြတ်စွာဘုရားပေါ်မှာအဋ္ဌာဏကောပပေါ့ဘာမှမဆိုင်မဲနဲ့ရံညို့ဖွဲ့ပြီးတော့မြတ်စွာဘုရားရဲ့ရံသူတော်ကြီးဖြစ်ပြီးတော့သွားမြတ်စွာဘုရားကိုဆန့်ကျင်တာနော်ဆန့်ကျင်တယ်အဲ့လိုဆန့်ကျင်ရင်ကနေပြီးတော့နောက်ပိုင်းကျတော့တန်ခါးတွေခွဲပြီးတော့သွားတန်ခါးတွေနားမလဲပါမလဲဝိဇိတိုင်းသားယဟန်ငယ်လေးအပန်း900သူ့နောက်မှာပါပြီးတော့သွားအဲ့ဒါကိုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကရှင်သာရိပုတ္တရာနဲ့ရှင်မောဂ္ဂလန်တို့ကိုမင်းတို့ကွာအဲ့ဒီနားမလဲပါမလဲဒီကလေးလေးတွေတနာတဲ့စိတ်မှမဖြစ်ကြဘူးလားလိုက်ပြီးတော့ခေါ်ကြည့်ကြဆိုပြီးတော့လွတ်တော့အရှင်သာရိပုတ္တရာနဲ့ရှင်မောဂ္ဂလန်တို့ကလိုက်ပြီးတော့နော်တူတူပဲပြောကြတာပေါ့နော်အဲ့ဒီကိုယ်တော်လေးအပန်း900တရားဟောပြီးတော့ကောင်းကင်ခီးကနေပြီးတော့ပြန်ပြီးတော့ခေါ်လာခဲ့အဲ့ဒီကိုယ်တော်လေးတွေကလည်းပဲအာလုံးတောတာပန်ဖြစ်ပြီးတော့သွားကြသူစီမာလိုက်လာတဲ့ဟောဒီပရိသတ်900ကိုရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလန်တို့ကသူအိပ်ပျော်နေတုန်းတရားဟောပြီးတော့ခေါ်သွားတော့သူရဲ့တပည့်ကြီးတယောက်ရှိတယ်ကောကာလိကဘုဆိုတယ်နော်အေးအရှင်ဒေဝရာကြီးဦးဇင်းတို့တက္ကရမမြတ်စွာဘုရားရဲ့စန့်ကျင်ဘက်ဖြစ်ပြီးတော့မိုက်ကမ်းပြီးတော့နေတာကသူရဲ့နောက်ကနေပြီးတော့နောက်လိုက်အနေနဲ့အဓိကခေါင်းချုပ်ကြီး၄ယောက်ရှိသေးတယ်နော်ကောကာလိကနော်သမုဒ္ဒတတ္တနော်ခန္ဓာဒေဝီပုတ္တာနော်သမုဒ္ဒတတ္တဆိုနော်အဲ့လိုသူရဲ့တပည့်ကြီးတွေကလည်းရှိသေးတယ်နော်အဲ့ဒီတပည့်ကြီးတွေထဲမှာဆိုရင်ကောကာလိကကအနိကရှင်ဘေဝတတ္တကိုအကြံဉာဏ်တို့ဘာလို့ပြေးပြီးတော့မြောက်ပင်ပြီးတော့နေတဲ့အနေအထားရှိတယ်။နောက်ပိုင်းညတော့ဟောဒီပရိသတ်တွေပါပြီးတော့သွားတော့ကောကာလိကကမကြင်မနှက်ဖြစ်ပြီးတော့သူ့ဆရာယင်ဝကိုနော်ဒူးနဲ့ဆောင်းတာအဲ့ဒီလိုဆောင်းရနေပြီးတော့အရှင်ဘေဝတတ္တဘာဖြစ်တော့သွေးအံသွားနော်။ငကောကလည်းပဲသူ့ရဲ့ပရိသတ်တွေခေါ်ပြီးတော့သွားတာအဲ့ဒီအတွက်လည်းပဲတောကဖြစ်ပြီးတော့နေတဲ့အနေအထားမှာသူရဲ့တပည့်ကနေပြီးတော့ပြန်ပြီးတော့ယင်ဝဟုတ်ယင်ဝကိုဒူးနဲ့စောင့်တဲ့ခါကျတော့အဲ့ဒီယောဂါကြောင့်ဘာဖြစ်သွားလို့ဆိုရင်သွေးအံယောဂါဖြစ်တယ်တဲ့ယောသွေးအံနာဆိုလို့ရှိရင်အဲ့ဒီယောဂါဆွဲကပ်ပြီးတော့နေတာဆိုရင်ဘလောက်တောင်ကြာလို့ဆိုရင်၉လလောက်ကြာတယ်ဘလောက်ကြာတာလဲတော့သူရဲ့တပည့်ကြီးက၄ယောက်ကကောကာလိကကတ္တမောရကတိတ်တကနော်ခန္ဓာဒေဝီပုတ္တသမုဒ္ဒဒတ္တဘယ်နှယောက်လဲလို့လေးယောက်သူတို့ကအဓိကအဲ့တော့အဲ့ဒီမှာကောကာလိကကယခုနကပြောကြတဲ့အတိုင်းယင်ဝဝရင်းနဲ့ဒီဒုကောင်းနဲ့ဆောင်းပြီးတော့နေတော့ယောဂါဆွဲတာနော်အဲ့ရပေါ်မှာဘုံဘုံလဲတယ်ယောဂါက၉လလောက်တောင်းခံရနောက်ပိုင်းကျတော့ဟောဒီရှင်ဒေဝတတ္တကနောင်တတွေရသူလည်းပဲယောဂါတွေပါရင်ဆွဲတက်ကြတော့အမျိုးမျိုးတွေးပြီးတော့တာပေါ့ဩငါကသာမြတ်စွာဘုရားအပေါ်မှာစန့်ကျင်ပြီးတော့နေတာတော်လှန်ပြီးတော့နေတာမြတ်စွာဘုရားကငါအပေါ်မှာဆိုရင်ဘာမှအပြစ်အာဃာတရှိတာမဟုတ်ဘူးအဲ့ဒါသာဝကနှစ်ပါးကလည်းပဲငါအပေါ်မှာဘာမှနော်အာဃာတဆိုတာရှိတာမဟုတ်ဘူးဆိုပြီးတော့တွေးရင်တွေးရင်နဲ့နောက်ကြတော့နော်မြတ်စွာဘုရားကိုတောင်းမှန်မယ်ဆိုပြီးတော့တောင်းမှန်ခြင်းစိတ်တွေပေါက်လာနောင်တတွေရလာတာပေါ့နော်အဲ့တော့နောင်တတွေရတော့မြတ်စွာဘုရားကိုတောင်းမှန်မယ်ဆိုတော့မြတ်စွာဘုရားကအဲ့ဒီအချိန်မှာဘယ်ရောက်ပြီးတော့နေတော့ဆိုရင်သာဝတိပြည်ရောက်ပြီးတော့နေပြီသူကဘယ်မှာအခြေချပြီးတော့နေတာတော့ဆိုရင်ရာဇကြုံမှာအခြေချပြီးတော့နေတာငါကွာ
ญาติสวาพยาธิไล่ပြီးတော့ပို့ကြပါအောင်ญาติสวาพยาธิကိုတွားပြီးတော့တောင်းမှန်ရင်ပါတယ်သူရဲ့တပည့်တွေကပို့မပေးနိုင်ဘူးငါကိုယ်ကဆွမ်းနိုင်စဉ်အခါကာလာတော့ငါတော့စန့်ကျင်ဘက်လုတ်ပြီးတော့နေပြီးတော့ခုမှတောင်းမှန်ရင်တော့ပို့မပေးနိုင်ဘူးပြောကြမဟုတ်ပါဘူးญาติสวาพยาကငါကသာญาติสวาพยาပေါ်မှာလှည့်ပြီးတော့ရန်ရှာပြီးတော့နေတာပါญาติสวาพยาကငါ့ပေါ်မှာဆိုလို့ရှိရင်တော့ဘာမှအပြစ် อากาศได้ลงไม่ใช่หรอกไล่ไปแล้วปูจ๋าบาสุบิแล้วเนาะอမျိုးမျိုးหลุมมาตันเนี่ยต้องมันน่ะสรอกตู้เยตะเบ้ฤาก็กระเด็นหยองซ้องโหเนาะว้าลงโนเนี่ยทุชูพี่รอท้านเซนโหลลุบพี่รอไล่ปูจ๋ายาญาติโยมเนี่ยตาวุฒิสรแล้วก็ดกรามาเนี่ย မိုင်မောင်းနှစ်အားကျော်လောက်ထိရှိတယ်ပေါ့နော်အဲ့ဒီလောက်အထိတပည့်တွေကလာပြီးတော့လိုက်ပြီးတော့ပို့ကြအရှင်အာနန္ဒာတို့ကကြားတယ်ရှင်ဒေဝတ္တတကြီးတော့မြတ်စွာဘုရားကိုတောင်းပန်မလို့လာတယ်လို့ကြားတော့မြတ်စွာဘုရားကိုရှောက်တယ်မြတ်စွာဘုရားအရှင်ဒေဝတ္တကတော့မြတ်စွာဘုရားကိုတောင်းပန်မလို့ဆိုပြီးတော့လာတယ်ဆိုပြီးတော့ကြားရပါတယ်ဗျာအာနန္ဒာတဲ့ဒေဝတ္တကတော့ ဟောဒီခန္ဓာကိုယ်နဲ့ကတော့ငါဖျားကိုဖူးတိုက်တဲ့အနေအထားမရှိတော့ဘူးတဲ့အလွန်တရာအကုသို့ကြီးမာတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တရားဓမ္မများဖျားဆိုတာဖူးတိုက်တဲ့အနေအထားရှိသေးလားမရှိတော့ဘူးဦးဇင်းတို့တခါတည်းကြားဘူးတဲ့တချို့ပုဂ္ဂိုလ်တွေဆိုလို့ရှိရင်နော်ရွှေတဂုံဖျားပေါ်တက်တယ် พระญาติอ่ะမျက်စီထဲမှာမမြင်ရဘူးပျောက်နေတယ်ဆိုတာမျိုးတွေလीเนาะဟောမန္တလေးမှာအမြတ်မုဏိဖုရားဝင်ပြီးတော့ဖူးတယ်တိုးတော်လည်းဖုရားကမျက်စီထဲမှာမမြင်ရဘူးပျောက်ပြီးတော့နေတယ်ဆိုတာဒီလိုပုံကိုယ်တွေလည်းပဲအကုသို့ကြီးမာတဲ့ပုံကိုယ်တွေမရှိနိုင်ဘူးလားရှိတတ်တယ်เนาะအကုသို့တိတ်ပြီးတော့ကြီးလာပြီဆိုအဲ့လိုညဇောဘုရားကမြင်ကြတဲ့အနန္ဒာဟောဒီဒေဝတ္တဟာဆိုလို့ရှိရင်ငါဘုရား
โอ้ก็ตระไดเนี่ยตองยောက်ပြီးတော့လာပါပြီတဲ့ဖုရားတာဝုထိမြို့နာတောင်ยောက်ပြီးတော့လာပါပြီတဲ့ဖုရားတာဝုထိမြို့တဲ့တောင်ဝင်ပြီးတော့လာပါပြီတဲ့ဖုရားဇေရုံเจ้าနာတောင်ยောက်ပြီးတော့လာပါပြီတဲ့ဖုရားဆိုပြီးတော့တစင်းချင်းတစင်းချင်းရှောက်တယ်အာနန္ဒဘလို့ပဲပြောပြောနော်သူဟာဆိုလို့ရှိရင်ဒီခန္ဓာကိုယ်နဲ့ငါဖုရားကိုဖူးတိုက်တဲ့အနေထားမရှိဘူးဆိုပြီးတော့ဒီလိုမိန့်ကြ အရှင်ဒီဝဒတ္တကလည်းပဲသူ့ရဲ့တပည့်တွေကနေပြီးတော့เนาะတန်းစင်နဲ့ဖမ်းပြီးတော့ခေါ်လာကြတယ်ဈေးတုံးเจ้าหน้าရောက်ရောက်တော့အဲ့ဒီအချိန်မှာသူ့ရဲ့အာကုသိုလ်ကလည်းပဲအကျိုးပေးဖို့ဆိုရင်အမြင့်ဆုံးအနေထားအထိရောက်ပြီးတော့လာတဲ့အနေထားကြတော့เนาะဟိုခန္ဓာကိုယ်တွေကပူလောင်ပြီးတော့လာတဲ့သဘောရှိ ช่วยฤาษีแปลกๆถั่วพี่รอลาได้ขนาดเจอว่างะขันธ์โกเรียก็เลยไปกูบาได้กว่าเยชูจินไล่ตาท้านสินขณะฉะพี่รอไปจะบ่าอู้ဆိုပြီးတော့เนาะဇေတုံเจ้าหน้าก็ยีกันหน้ามาฉะพี่รอไปจะไอ้มาเยชูไม่รู้ဆိုပြီးတော့ท้านสินบอกก็หนีพี่รอเมยี้บอกมาฉีอฉะอู้ซินတော့ดกาละมาเนี่ยရှင်เทวดัตตะบาผิดတော့มีမျိုးคันย่าล่ะเว้เนาะ มีမျိုးคันยะตะเพียบพี่เนาะมีမျိုးเลยบลาตองคันยะแค่มะแลสร้าတော့စဉ်းစားပြီးတော့ကြည့်ကြပါเนาะရှင်เทวดัตตะကြီးမြတ်စွာဘုရားရဲ့ရံသူတော်ကြီးဆိုပြီးတော့ငုံပြီးတော့မနေရနဲ့တဏှာနဲ့စိတ်နဲ့လည်းပဲကြည့်အောင်ပါဟုတ်တယ်မလားခြေဖက်ခြေတော့ကနေပြီးတော့စပြီးတော့တဖြည်းဖြည်းတဖြည်းဖြည်းဆိုလို့ရှိရင်မြည်ကြည့်တဲ့ကြွန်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 ပြီးတော့ဝင်သွားတယ်အလွန်တရာပူလောင်ပြီးတော့အဝီစီငရဲကြီ
ပြုဝံပစိတူဝံနေပေါင်တိမြို့ပေါင်ဝါနေပြီးတော့ခါခါကနေပြီးတော့เนาะချက်ချက်ကနေပြီးတခါတော့ဒီလိုရှင်သို့ဒီရောက်သွားရင်နောက်ဆုံးကြတော့လေဦးခေါင်းလေးလောက်တင်ကြံပြီးတော့ဟောဒီမေယုမြေကြီးပေါ်မှာတင်ပြီးတော့နေတဲ့အခိုက်တန်ဟောသူနောက်ဆုံးမြတ်စွာဘုရားကိုကတော့သွားသေးတယ်တခါလာမှာများနော် ပေါက်တဲ့နဖူးမထူးဘူးဆိုပြီးတော့ဆက်ပြီးတော့မိုက်တဲ့လူနဲ့စာမဆိုလို့ရှင်ဒီလိုနောင်တရသွားတယ်ဆိုလို့ရှင်မတော်ဘူးလားတော်တာပေါ့သူကမြတ်စွာဘုရားကိုကတော့သွားသေးတယ်
Imehi adhi dhammaka bhogalam Dewadi dewa nara dhamma taratim Dhammadam sakong tada bhongya lakanam Panehi bhogdam tarana upemi Eka bhogalam loka dodwe amyasong bhogo pshita muvelam Dewadi dewa nataka nadodwe amyasong vidho dina pshita muvelam Nara dhamma tara teng song ma teng to tata waro go amya song atta song song ma ra muda pitha to. Tata bongya lakhanam ayamaka lo. Xiao jiam ya doye lakhana si ra mu pitha lo. Dhambo dhanto mya swabhyago imehi athi iya yoro tiyan lagao imehi panehi iya tato tiyan lagao Dewadi dewa naradama darate imbanehi paudan tarana upemi tarana gogwaya huye upemi sikapa ipaya Now so kima jero yako naga lu no? Pahamam shiro ukhala godhu long au yejira ma songtom yo bido no? Mega! เมียจีบอกมาตีนพี่รอนี่แหละไอ้ไข่ตันมาตู่พระยาสิโคตั้วดีเด้เนาะญาติสวาพระยาโกเด้พระยาได้พี่บอกมาสิพี่รอนี่แหละฮ้อดิอัตตติฮ้อดิอายุดิเนี่ยสิโคอุไข่ปูโซบาเด้พระยาสุบิรมาติลุสิโคอุไข่พี่รอมาตู่เมียจีเด้มาเมียววนตั้วล่ะนาวซ้องเฉยนี้ญาติสวาพระยากระโดดมาตั้วอยากล่ะ เพราะตัวยาเลยไอ้โลกเพราะตัวยาเลยด้วยตู้มาสโลชินอโจเมรอมาผิดผู้เนาะอ๋อนี่ศีลเทวดาตัสสโลชินตะการมามญาณกบาตะไถ่ท่านมาสโลชินอัตถิตระโลขอได้ป่วยมีเนี่ยปิสิกาพุทธะอศีตุญญะผิดเมสุบิรอดิโลโซเลยเนาะไอ้เหรอ คนน่ะก็ပြောกระดันตะตะลงปอกได้ในภูมิทุกว่าสุบิรไม้ลักษณะเนี่ยเสร็จไปแล้วไม้ดอมเลยสุดแล้วปุญญามิวไม้ตันเนี่ยสามะสวยฮ้อนอกซุมานองได้ยะได้สิทธิ์นี้เนี่ยญาติสวาพระองค์สิโคต้องมันพี่แล้วตั้วได้สวยดาโตเลยสุบิรยอมรู้ไม่อยากล่ะเสียเลยเนาะอศีลเทวดาตะเนี่ยบัวก็อุศีโนตะการะมาเนี่ยตันวีก็อยู่เสียก้องเนี่ยเน่งั้นสาอยู่เสียก้อง ไอ้เหล่าบงการมิวเนี่ยตุงเอ๋ยจ้าอยากเสียไอ้เหรออศีลเทวดาดังเอ๋ยจ้าเหรอยะหันนี่กะทีละสุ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 เนี่ยสกาပြောจ้าล่ะงาศีลโนอศีลเทวดาหาสุโลษิยนอกอนาคตมาဖြစ်ပေါ်လာတဲ့ဘေးကိုမကြည့်ဘဲနဲ့ပိဿုဗံမှာဖြစ်ပြီးတော့နေတယ်ချမ်းသာဒုက္ခကိုตายังမဲ့မောပြီးတော့ညဇောအဖေဘောမှာ มาเตียยันอยู่ดิพั่วปี้แค่รอไงเยจ้าย่ะเดตู้โกสีกะโกกั่วปี้รอหนีจ้ะเปกโกแล้วเปอเปดุกขะติยอกจ้าย่ะเดสุบิรอดิโลป่อเนาะอุเทนโนตะการามาเมียตาโหทิปิเตียพั่วมาญะสวาพะยามะลาเตกิยะหันนี่กะดิโลอศีเทวดัตตะอะจองเปียวปี้รอหนีจ้ะไอ้โลเปียวปี้รอหนีรอมาญะสวาพะยาจั่วปี้รอลาร่อ ญาติสวาพยาก็เหม็นจ้ะเลยยะหันโนเด้งาพยาจั่วลาเลยยะคุขะมาตื่นฉิตตาโรภาสกาเนี่ยเปียวปิ๊ดอเนจ้าราโดดีโลบาเว้พยาอศีเทวดัตตะอะจองเปียวปิ๊ดอณีบาเลยพยาซอเอดีเทวดัตตะหาสุโลชิยเนี่ยยะคุขะมาล่ะปิสุบันทุกขะมาแม่ม้อปิ๊ดอนาคะเบี้ยกู มาจี้เด้ด้วยทุกข์ยอกตาบ่ฮู้เด้กูชื่อตรงนั้นแหละเว้ตู้เหยอาจารย์เนี่ยตะกว่าทุกข์ยอกแค่กูเด้เด้สุบิรอดีลงเหม็งจ้าปิรออุเทนโนตะกาละมาเนี่ยยะคุเปียวเด้ตะมุฏฐวานิสสะภาษาเด้เนาะตะมุฏฐวานิสสะกูฮ้อจ้าเราหมู่บ่าเด้ชื่อตรงนั้น ปารณติปิปัญญมะตะเมเมญญุสิอคามาปารณติเนี่ยมณีมะเวมาเด้ละตมะรีสุบิรณีเด้ยวาจีตยวาสิเก
အိမ်တော်စုကလည်းပဲဦးဇင်းတို့တက္ကသမားများအများကြီးပဲအိမ်တော်စုပေါင်း1000လောက်ရှိတယ်လက်သမားတွေစုပြီးတော့နေကြတာပေါ့နော်အဲ့ဒီလက်သမားတွေကလူတွေကလည်းအော်ဒါတွေကိုလက်ခံခရင်လုပ်ပေးပါအောင်လုပ်ပေးပါမယ်ဆိုပြီးတော့နော်စပွဲလုပ်ပေးပါအောင်လုပ်ပေးပါမယ်အိမ်ဆောက်ပေးပါအောင်ဆောက်ပေးပါမယ်စသည်အပြင်အဲ့ဒီလိုလူတကာရဲ့အော်ဒါတွေကိုလက်ခံပြီးတော့သူတို့နိုင်နေအောင်လုပ်မပေးနိုင်ကြဘူးလုပ်မပေးနိုင်တော့ကျွေးရှင်နေစီကနေပြီးတော့လုပ်မပေးနိုင်တော့သူခုနကသူများတွေအတက်စီကနေပြီးတော့ကြိုတင်ငွေတွေပါတယ်လက်ယူပြီးတော့ထားတယ် အလောက်ကြတော့လည်းပဲလုတ်ပြီးတော့မပေးနိုင်ဘူးမပေးနိုင်တဲ့ခါကျတော့ဟိုးပိုက်ဆံပေးပြီးတော့ထားတဲ့ပုံကိုယ်တွေကဒီလက်သမားတွေတွေ့တိုင်းတွေ့တိုင်းနော်ပိုက်ဆံနေပြန်ပေးအလုတ်လုတ်ပေးစသည်အပြင်ဒီလိုဇကနာထိုးကြတယ်ပိုက်ဆံနေပါရင်ပြန်ပြီးတော့တောင်းကြတယ်တွေ့တိုင်းတွေ့တိုင်းတွေ့သမျှတွေ့သမျှလူတွေကအဲ့ဒီလိုလုတ်ပြီးတော့နေကြတော့ကြာတော့ဒီလူတွေဒီရွာကလူတွေပေါ့နော်ဒီလက်သမားတွ
ตะเลสรชวาเนี่ยตรอเวเดดีตาโหตั้วพี่รอติปิญญีดิแลแลพี่รอเนาะเลจี้ดิอจี้จี้สัตว์ไอ้นี่เลยอีโหแล้วไปพั่วพี่รอถ่าเลยหลุมเมียนอ๋อพั่วพี่รอถ่าไอ้โหลเนี่ยตรุโหโคนน่ะก็จุ้ยชินนี่ก็นี่พี่ตะไคร่รอจุ้ยตองนาโหลเนาะอลุลุไปโหสอพี่ตะไคร่รอ တရားစွဲဆိုတာတို့ဘာတို့ညာတို့လုပ်မယ်ဆိုတော့เนาะအဲ့ဒါမသိအောင်သူတို့ကလေကြီးကိုသူများတွေမသိအောင်ဆိုဆက်ပြီးတော့ဖွက်ထားအားလုံးလည်းပဲပြီးပြီဆိုတော့เนาะညာကြီးကြာမှာလေတေရွာလုံးမှာရှိပြီးတော့နေတဲ့ကလေးရောသူငယ်ရောဘာရောညာရောအကုန်လုံးလေကြီးပေါ်မှာတင်းပြီးတော့เนาะ ခยีထွက်သွားကြတယ်တဲ့ညာကြီးမှာရွှဲလွှဲပြီးတော့သွားကြအဲ့လိုရွှဲလွှဲပြီးတော့သွားရင်သွားရင်ကနေပြီးတော့ခยีတော်တော်ပေါက်တော်နောက်ပိုင်းကြတော့ဘယ်စီရောက်သွားတော်ဝင်ဆိုရင်ပင်လေသမုဒ္ဒရာစီကိုရောက်သွားတယ်တဲ့နော်ဘယ်စီကိုရောက်သွားတာရောပင်လေသမုဒ္ဒရာကြီးစီတေဟာလုံးပါပြီးတော့သွားကြ ပင်လယ်သမုဒ္ဒရာကြီးစီရောက်တော့နော်သူတို့ကျွန်းလေးတစ်ကျွန်းမှာစိုက်ကပ်မိကြကျွန်းလေးတစ်ကျွန်းစိုက်ကပ်မိတော့ဒီကျွန်းအကြောင်းတက်ပြီးတော့လေ့လာကြည့်ကြရအောင်ဆိုပြီးတော့နော်အကယ်၍မြန်ဒီကျွန်းကဘလူတရေတပတ်တွေတိမ့်ဆက်ပြီးတော့ထားတဲ့ကျွန်း ဘလူတရေတပတ်တွေနေတဲ့ကျွန်းမြန်ဖြစ်ပြီးတော့နေမယ်ဆိုလို့ကျင်တို့တပည့်ဒုက္ခရောက်လိမ့်မယ်ကျွတ်တင်ပြီးတခဲတော့ဟောဒီကျွန်းအကြောင်းလေ့လာကြမယ်ဆိုပြီးတော့အဲ့ဒီထက်ကတတ္တိကောင်းနဲ့လူ၄ကားချောက်ယောက်ခုနှစ်ယောက်ရှစ်ယောက်ကဒါတို့လေးတို့မြားတို့လှန်တို့ဒါတွေကိုယူပြီးတော့ကျွန်းပေါ်မှာတက်ပြီးတော့အခြေကြီးအကဲခတ်ကြအဲ့ဒီလိုအကဲခတ်တော့ လူတယောက်သွားပြီးတော့တွေ့တယ်เนาะအဲ့ဒီလူကလည်းပဲတက္ကရာမမများအရှင်တော့ကသင်္ဘောတစ်ခုနဲ့လိုက်ပြီးတော့လာရင်ကနေပြီးတော့ပင်လေသမုဒ္ဒရာထဲမှာမုန်တိုင်းမြည်ပြီးတော့သင်္ဘောပြက်ပြီးတော့သွားတဲ့ခါကျတော့ဒီလိုရရပညာလေးကိုဆွဲပြီးတော့နေရင်ကနေပြီးတော့ဒီကျွန်းပေါ်ရောက်ပြီးတော့တယောက်ထဲကွဲပြီးတော့ရောက်လာတယ်လူတယောက် အဲ့ဒီလူဟာဆိုလို့ရှိရင်ဒီကျွန်းပေါ်မှာတယောက်တည်းရှိရင်ကနေပြီးတော့နော်အဲ့ဒီကျွန်းကလည်းပဲတရားဓမ္မများစားစရာတောက်စရာအလွန်တရာပေါ်တာတူပေါ်တူလိုလိုပေါက်တဲ့စဘာပင်နေရှိတယ်တရက်ပင်နေပိန်းတဲ့ပင်နေထမ်းပင်နေရှိတယ်အုံးပင်နေရှိတယ်ဒီပင်သီးနှံနေအလွန်တရာပေါ်များတယ်အဲ့ဒီကျွန်း အဲ့ဒီလိုအဲ့ဒီကျွန်းရောက်ပြီးတော့နေတဲ့ခါကျတော့အဲ့ဒီကျွန်းပေါ်မှာပဲအလိုလိုဖြစ်တဲ့စပါးတွေဘာတွေကနေပြီးတော့ထောင်းထုတ်ပြီးတော့စားနော်ကြံရီတို့ဘာတို့ကိုတောက်နော်တရက်တီးပိနေသည်စားရင်လို့စားပြီးတော့အနုနိယချမ်းသာဝဖြိုးပြီးတော့နေတာပေါ့သို့တော်လည်းပဲပင်လေသမုဒ္ဒရာထဲမှာအခွန်းနာကလို့
โยบีรอลาราผิดพี่รอนี่แหละด้วยตุ๊กมาก็รอโหดตัวรอก็รอไม่ใช่อู้หมอเซ็งมวยปะตายมวยนี่ก็เลยไปผิดๆพี่รอเป็นเลยเลยไปโชว์พี่รอถ้ารอตาก็เลยไม่พี่รอนี่แหละทําไมเนาะไอ้ลูกอ่ะไอ้จ้อมมาอะยังยาวพี่รอนี่ก็ตัวตุ๊กบ่าวกูจรอลีกูจีน่าพี่รอน่ะนี่ล่ะ จีน่าบิดอนี่รอเอรี่นี่มาตัวกะทำไมนี่บาลีซาบิดอเต้ตอมเยมอมาจันยีบาลีกูต้าบิดอเนาะเต้ตอมเยมอมาเป็นแล้วนะบิดอเอลูดูเอเย่เนาะตัวอู้ดันจิวบิดอนี่ละเดวันตาสกาเปียวบิดอนี่ละวะจีน่าสกาปอตัวจีน่าสกากะกัตตันดีวะปันดีเตสนามนุษย์กรรมผลุปะสีวิโน นายมาตาดิบกัตตาปากีโนสบุติปาอิดามิวะโนเวระตุยสกาลิกาบารุงสุดฉิสบุริจโยมาชีบิโรนิจาระลุริเดตุรุบวามาญาติโกสบิโรสาโบตาโพสบิโรทองไลจายาระเยไลจายาระ ไล่ใจยาดาเวไล่ใจยาดาจ้องไล่ใจยาดาเวไล่ใจยาดาแกมาผลุปะสีวีอลุติเล่นเนี่ยมาเปียเอาโลปิโรมาอัตตมวยวันจ้องหูปิยาเดเนาะไอ้ตัวเรจ้วนตัวจ้วนนาเรอาลุงหาสโลชินฮอดีหลอกตายาละปาเรฮอดีหลอกปี้สงเนี่ยจ้วนเยอะโจโกตรุมาคันสายาชาบูเด ดูด้วยการเราสบู่เรื่องเนี่ยสามารถสโลจินดีจงเลิกปูบีรอกองมาเร่สบีรอแต่เช่นนี้จะโจโจเนาะโอ้เฮ้บีรอโซนี่ละมันอะไรบ้างเอซาซาลิซาบีรอไปบีองซาซาบีรอเจนยีรูบารูตาวดีดีบาลิซาบีรอตัวกับบารูตัวเด็ดต่อมีหมอมาเอ็ดดูเป็นอะไรบีรอเอเยงอะไรบีรอแต่เช่นนี้โจโจเนี่ยสู้บีรอนี่ละยังคนนั้นก็รู้ จ้องเห็นเชนี่กูจีบอยู่เลี้ยลำลูกสบิดอเต้นลากเกเรลูรีก็ดีลูกมีเนาะฮัลลูดันจ้าเลยฮัลลูดันจ้าเลยฮัสบิดอไปลูเทนเนสบิดอปิดตาจามเอสบิดอเนาะลีรีย่าดีกูสวยบิดอเชียอ่ะไอ้เราดูอะไรไปลูดันจ้าเลยค่ะจะลำพิมบิดอจีเรตุลีรีวันนี้เชียบิดอทาร์เนาะเจ้ายองบิดเขยดูอะไรต้องมาเนี่ย ฮะเจ้าหน้าอุมาตาจาวันเนี่ยเจ้าหน้าก็ลูบ้าเจ้าหน้าก็ลูบ้าตัวบิดอเดือบย่อฮะลูโซโลจีมีลูอุโมเป็นเนี่ยดีบ้ามาล่าสอไอ้เราดูอะไรแบบจู่จ้องย่อบิดอเดือบย่าเนาะตัวดีย่อหมอเป็นลูเป็นลูยาวนาเรศเอจ้องตัวย่อบิดอเดือบย่าย่าเลยค่ะเจ้าเราจะคนนั้นก็ลูดีกันเลยแบบตัวเนี่ยไม่สวยพี่บิดเขยอ ฉันยังตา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 สกัดอีกเยอะไปอีกนี่จ้าอันนี้เราจะค้นหาการดูกันคุณน้ามาเยาว์ลาเรดูดีกว่าพับเยาว์ลงสโลชินีเมนูเด็ดกู้ดูกันกองลูลูดีจงหัวเยาว์ลาจีจังฮอดจงบอมาสโลชินเนาะซาสยาเต้าสยาเรนนองปอง สาวตาบุสบิดอใส่ยูนิเดียมันรู้ทงเย็บบิดอมันนิเดียมันรู้สวารีบาลีสโลชินตุบลูลูเลี้ยจ้าเป่าเด็ดตีสวารีชีเดตียดีดีลอนเดียบอเดเป็นเดียดีเดลอนเดียบอเดทั้งเมนีองเมนีลอนเดียบอเดไอ้เราเมนูกู้ดูกันเอาหนูโมดีจงโมยาวบิดอลาลาเบลุกิลุกโยบิดอเนาะเอ็ดคู่รอชีเด ฮอริจงอ่ะตามีเนี่ยจงเนาะโมโหฟูเนาะนาตีนีเรจงเนี่ยปะจงเนี่ยหรอนาตีนีเรจงเนี่ยเมนูลูรีก็อเมียจีเลยเนาะคนนั้นก็บอกเลยไอ้น้องซูเปล่าต้องชิดายหรอไอ้น้องซูจะท้องเล่าต้องชิดายเนาะเล่าต้องชิดายหรอไอ้น้องซูจะท้องเล่าต้องชิดายลูรีก็อเมียจีเลย ไอ้เราดีจ้อมออกมาเนี่ยจ้ามันสโลชินมินุสาสยาเต้าสยาเราไม่ปูยาบุตะคุตติปีสยาค่ะฮอริจงอ่ะลูรีฮอริจงอ่ะนัดดีนี่เรจ้อมพี่บีโรนี่เราลูรีเอ็งยี่จีดูบุโรตุรุอัลลอฮ์เนี่ยจงมองยาเลยเมแต่จ้ามุมมินุเด็กแก่เด็กแก่ลูกเนี่ยมันสิเอ็งยี่จีรู
เลี้ยบ่อเรามีสมบิบิสโลชินเนี่ยไอ้เลี้ยบ่อเนี่ยอนันตะติมาถั่วหยอดเด้อรู้ว่ารู้เนี่ยเย็บพี่รอพ้องหญ้าหอยจ้อมมานี่มาสโลชินเนาะมิ้นรู้ตริทาเสียก็ด่าตะคู่เว้ยสิดาเว้ยจันดาก็รอเนาะอลุเนี่ยเปียวเสียก้องเนี่ยจ้อมเว้ยสุบิรู้พี่รู้เปียวจ้ะเปียวอ่ะไอ้รู้เปียวรอจันเนี่ยดูดิก็แล้วเว้ย ไอ้จมมาแท้พี่รออีนองสุตะทองลงตะการะมาเนี่ยอฉีชะจะเด้จุงนี่บ่มาฉีชะจะสาเสียแล้วก็มาปูยาวูอฉิงนั้นมาสรุปสิอลูโลบ่าวพี่รอนี่แหละตะลีตะบ้าฤาษีเด้ยิ่งพะพี่รอท่องทุพี่รอซ้ําเอ้เนาะเตยติเป็งเนี่ยดิติเป็งตีนานี่อลนยาป้อเด้เนาะ จามีนี่บาลีสุโลจินโลเนียปอเลยจันอีตัวบาลีเนี่ยไปตะคะรอตอกเนาะดีโลเนี่ยณีลาจ๋าปออสิ้นปี้ปี้รอณีจ๋าไอ้โลเนี่ยณีลายาก็ณีปี้รออตอจ๋าတော့ดีโลดิก็ดุกว่าเนาะอะเยไม่ตอกย่าล่ะจาบีเนาะบาเลยเนาะ อะเยมาตอกย่าล่ะจาบีโดยะโดยัวโดดิตาลงมาสุโลชิยเนาะอะเยตัวบารุตอกย่าได้คู่มาตอกย่าล่ะจาบีสุบิรอมาตอกย่าจาတော့อะน่ะตริยะปิรอตอกผู้สุบิรอสิ้นซาจาเบลุลงจะมะแลสุบิรอเอริมาชิปิรอนี่เดจันยีรุเนาะคนน่ะตะเลตะบารุบารุก็อะต้องปิ้วปิตะไคร่รอเนาะอะเยตัวบารุแช่ปิรอตอกจาเด้ ต้องปีตะไคร่รอมูจายูจะเนาะก้าจะคงยะบ่ผู้ซินโดตะการะมาเมียมูลาบีสโลยิงประสัดดีก็เลยเป็นสีกันชื่อบ่ล่ะไม่ชื่อหรอกผู้เปียวจินตะโลเปียวเสจินตะโลเสโซจินตะโลโซดีโลปงงานอยู่ดาเรปูพี่รอซูดาก็คือคนน่ะก็โลอลีอ่อดิซ้นญะเดนครุงก็ซีชิชิก้าชิชิเนี่ยอลีอ่อส่งปี้บีสโลยิงอนันตะไม่ถั่วอยากอ๋อตัวเต้โลว่ารู้เนี่ยพ้องพี่รอท้าจะ ยังคู่จะได้ก็รอสีมีสีกันมีสีหูหน้าส่งดีหน้าส่งสมิดอที่รูปพี่ปีอันนี้รอผู้เส้นเราเอ็งจะท่องเล่าสีเดอันนี้ท่านเนี่ยส่งท่าเลยมาเส้นเลยหูหน้าปวดดีหน้าปวดสมิดอที่รูปพี่ปีอันนี้ละโอ้จุ่มเลยกันดีดีเนาะอันนี้จะได้ก็รออันนี้จุ่มมาสีปีอันนี้เนี่ยนัดดีกันเด็กผู้เส้นเราจะการมาเนี่ยใส่โซจ่าเลย ดีลูเรดีจ้วนยောက်ပြီးတော့လာတာတို့จ้วนဆိုလို့ရှင်မကောင်းတဲ့အနတ်တက်ပြန်အောင်ပြီးတော့နေတာပဲเนาะတို့ဟောဒီจ้วนကိုဆေးပြီးတော့ပြစ်မယ်ဆိုပြီးတော့เนาะတိုင်းမင်းကနေပြီးတော့အေးဒီနေ့တော့အตาထားလိုက်အောင်နောက်လာပြီနေ့ရောက်ပြီဆိုလို့ရှင် လာတက်တဲ့အချိန်မှာလာတက်တာနဲ့ရောပြီးတော့ရေပါတက်ပြီးတော့ဟောဒီကျွန်းတစ်ခုလုံးရေစေးပြစ်မယ်ဆိုပြီးတော့နတ်တွေကတိုင်မြင်ရတာအဲ့ဒီလိုတိုင်မြင်ပြီးတော့နတ်တွေကလည်းပဲသူတို့အစီဝေးကွဲပြီးတော့သွားတယ်အဲ့ဒီနတ်တွေထဲမှာတက္ကရာမမြစိတ်ကောင်းနှလုံးကောင်းရှိတယ်နတ်တယောက်ကအော်ဒီလူတွေ ง่ามเยสิออกมาสิပြီးတော့နေတော့မပြည့်စည်ကြပါစေနဲ့ငါသွားပြီးတော့တတိပေးမယ်ဆိုပြီးတော့လေအဲ့ဒီလိုစဉ်းစားပြီးတော့ဒီလိုညနေနေဝင်ကြီးရောလူတွေညနေစာစားပြီးတော့ညစာစားပြီးတော့အေးအေးလူလူနဲ့ကိုနေရာဌာနเนาะအိမ်လေးတွေအိမ်လေးတွေရဲ့ရှေ့မှာရောက်တိရောက်ရာဇာတ်တွေပြောပြီးတော့ထိုင်နေကြတဲ့အနေအထားမှာသူကလေ จ้วนเดปจ้วนลงโกคันนาโกอะหยองนี้นี่เนี่ยลิ้นชิ้นပြီးတော့နေအောင်အယောင်ပေးပြီးတော့မြောက်အရက်ကနေပြီးတော့ကောင်းငင်မော်ကနေပြီးတော့ဒီจ้วนသူจ้วนသားတွေကိုပြောတယ်ဘယ်လိုပြောလို့ဆိုလို့ရှိရင်တိရတ္တတိပင်စရတုပကတံမိစံတိဟောကုံးမဲ့အပေါင်းတို့တဲ့ ဒီကနေနောက်ထပ်15ရက်မြောက်လာတဲ့အချိန်မှာ
วิโกมหาภิหิติตากระตาอุปละวิตังทิพามิมังอุลาระเอริลาภีนิ15ရက်ละแต่ๆအချိန်မှာဆိုလို့ရှိရင်တဲ့ဟောဒီပင်လေသမုဒ္ဒရာကြီးရေတွေတက်လိမ့်မယ်တဲ့ဟောဒီမြင့်မြတ်တဲ့ဟောဒီကျွန်းကြီးတစ်ခုလုံးကိုတောင်းမှမျောပြီးတော့เนาะအလွန်တရာကြီးမားတဲ့ရေဓူကြီးတွေဖြစ်ပေါ်ပြီးတော့ဒါလိမ့်မယ်ရေတွေတက်ပြီးတော့ဒါလိမ့်မယ်လိုင်းလုံးတွေတက်ပြီးတော့ဒါလိမ့်မယ်ဒါကြောင့်မို့မာဝောဝတိကိစ္စထလေနမဉ္ဇံမင်းတို့ကိုအဲ့ဒီရေအဟုန်ကနေပြီးတော့မလွှမ်းမိုးရအောင်မင်းတို့အန္တရာယ်ကင်းတဲ့နေရာပြေးကြတော့ဆိုပြီးတော့လာပြီးတော့တတိပေးတယ်စိတ်ကောင်းနှလုံးကောင်းရှိတယ်နတ်ကနေလာပြီးတော့တတိပေးတာမြောက်အရက်ကနေပြီးတော့ပေါ့နော်ဘယ်အရက်ကလဲနော်မြောက်အရက်ကနေပြီးတော့လာပြီးတော့တတိပေးတာနောက်လာပြီးနေကြရင်မင်းတို့ရေတွေတက်ပြီးတော့လာလိမ့်မယ်မင်းတို့နတ်တွေကမင်းတို့ကိုစိတ်ဆိုးပြီးတော့နေပြီမင်းတို့ကအညစ်အကြေးစွန်တာကစီးမရှိကမ်းမရှိဟိုနာဆုံးဒီနာဆုံးအဲ့တော့ကျုံစေတော့မယ်ဆိုပြီးတော့ဒီလိုဆွေးဝေးတိုင်ပင်ပြီးတော့ထားကြတယ်လာပြီးနေမှာဆိုတော့ချင်းအလွန်တရာကြီးမားတဲ့ရေလုံးကြီးတွေလိုင်းလုံးကြီးတွေဒီကျုံမော်တက်ပြီးတော့လာလိမ့်မယ်ဒါကြောင့်မို့မင်းတို့တော်ရာကိုပြေးရပြေးကြအန္တရာယ်ကင်းတဲ့ဒေသကြီးကိုပြေးကြတော့ဆိုပြီးတော့လာပြီးတော့တတိပေးတယ်အဲ့လိုပေးပြီးတော့နတ်ကလည်းပဲပြန်သွားရယ်နတ်ပြန်သွားတော့နောက်နတ်တယောက်ကလည်းရောက်လာအဲ့ဒီနတ်ကတော့တရားရမများစိတ်ကောင်းနှလုံးကောင်းမရှိတဲ့နတ်ပဲဟိုနတ်ကတော်တော်ဆိုးတာပဲသူ့မြင်နဲ့ကြည့်လိုက်တော့လည်းပဲနော်ပထမစိတ်ကောင်းရှိတဲ့နတ်ကဆိုးနေတာဟုတ်လားတို့ကဒီလူတွေကိုနော်တုတ်တယ်မလို့ဆိုပြီးတော့ဒီကျုံးစိတ်မလို့ဆိုပြီးတော့တိုင်ပင်ပြီးတော့ထားတာဒီနတ်ကသွားပြီးတော့လှုပ်အောင်လှုပ်နေပြန်ပါပြီဆိုပြီးတော့သူကတောင်ရက်ကနေလာပြီးတော့ကောင်းငင်ဘောကနေပြီးတော့အယောင်လေးနေဝင်းဝင်းဆက်ဆက်အယောင်ပေးပြီးတော့နော်သူကလည်းပဲရခေါနာကကုံတယ်ဒီလက်သမားတွေကိုပြောတယ်ရခေါနာကမြောက်ရက်ကနတ်သားကနေပြီးတော့ပြောပြီးတော့သွားတော့ကျုံးပေါ်မှာနေကြတဲ့ဒီလူကြီးကထိတ်ပြားပြီးတော့နေကြတာဒုက္ခပါပဲဒုက္ခပါပဲထိတ်ပြားပြီးတော့နေကြတာအဲ့ဒီအချိန်မှာရခေါနာကဒုတိယနတ်ကတောင်အရကနေလာပြီးတော့သူ့တို့ကိုပြောတယ်အမောင်းတို့တဲ့ဟောဒီပင်လေသမုဒ္ဒရာရေအဟုန်ကြီးနော်ဖြစ်ပေါ်လာမှာမဟုတ်ပါဘူးတဲ့နော်သူကပြောသေးတယ်မင်းတို့ကိုယခုနာကမြောက်ဥရက်ကနေပြီးတော့နတ်တယောက်လာပြီးတော့ပြောသလားပြောပါတယ်ဟာအဲ့ဒါသူညာတာတဲ့နော်ဟောဒီပင်လေသမုဒ္ဒရာကြီးမှာဆိုလို့ချင်းကြီးမားတဲ့ရေအဟုန်ကြီးတွေဟာဆိုလို့ချင်းဖြစ်ပေါ်ပြီးတော့လာမှာမဟုတ်ပါဘူးတဲ့နော်မင်းတို့လည်းပဲနေလာတာကြာပြီပဲနော်ဒါကြောင့်မို့မင်းတို့ဒီကျုံးပေါ်မှာပျော်ပျော်ပါးပါးနေကြတဲ့ဘာဆိုရင်တော့ကဖြစ်ပြီးတော့မနေကြနဲ့ဆိုပြီးတော့တောင်ဘက်အရက်ကနေပြီးတော့နတ်ပြောက်ကလာပြောမင်းတို့ဟာဆိုလို့ချင်းဒီကျုံးပေါ်မှာဆိုရင်ဘဝတာဖက်ခံစားစရာတွေလည်းပဲအများကြီးရပြီးတော့နေတယ်ဘဝအာဏပါဏတောက်စရာတွေစားစရာတွေလည်းပဲအများကြီးရပြီးတော့နေကြဟောဒီအလွန်တရာကောင်းတဲ့ကျုံးပေါ်ကိုရောက်ပြီးတော့နေကြတယ်ဘာမှမကြောက်ကြနဲ့မင်းတို့သားမြေအစဉ်အဆက်ရှိတဲ့အဒီဟောဒီကျောင်းပေါ်မှာလာအခြေချကြဆိုပြီးတော့လာပြောတယ်တောင်ဝရကနေပြီးတော့နတ်သားကလာပြီးတော့ပြောတယ်အဲ့လိုပြောတော့နတ်နှစ်ယောက်ပြောတဲ့စကားဦးဇင်းတို့တရားဓမ္မများစန့်ကျင်ဘက်ဖြစ်မနေဘူးလားစန့်ကျင်ဘက်ဖြစ်ပြီးတော့နေတယ်မြောက်ရကနတ်သားကမင်းတို့တော်နေအန်နေရှိတယ်နော်မြန်မြန်ပြေးကြတောင်ရက်ကနဲ့ကနေပြခဲ့တော့မင်းတို့ပျော်ပျော်ပေါ်ပါသာနေကြမင်းတို့ဒီအဲ့နေလာတာလည်းပဲကြာပြီပဲ။တားမြင့်အစဉ်အဆက်ဒီပေါ်မှာလာအခြေချကြဆိုပြီးတော့ဒီလိုပြော။ဘာဘေးမှမရှိဘူးအဲ့ဒီနတ်ကမင်းတို့ဒီကျုံးပေါ်မှာနေတာကိုမနာလို့မရှုစိတ်ပြီးတော့မမြင်ကျင်လို့မို့တက်တက်ချင်းချောက်တာဆိုတော့ဒီလိုသဘောမျိုးနဲ့ပြော။အဲ့တော့တောင်ရက်ကနဲ့ကလည်းပဲပြန်သွားရ
Pian dua ro, ya konaga indong su bong de tong ma, de karama mia. Kong song ne yao ga le si de, no? Kong song ne yao ga si. De yao ga a dinya binya game, bido a sa, chu bido a sa, tau pa me mo bido, bobo ni bobo sa, dilu lu de yao. De yao ga ro, ay lu a sa, tau do ba ro me mo re lu mu si wu, no? Time da tui do sing yin da de, nyan binya si de. Ay lo, patama. ตาตุยโตสิญญิตะเตญัญปัญญาရှိတယ်အဲ့တော့ပထမအစာတောင်မဲ့မောပြီးတော့ပို့ပို့နေပို့ပို့စာဒီကောင်းဆောင်ကဘာပြောလို့ဆိုလို့ရှိရင်သူကယခေါနာကနတ်နှစ်ယောက်ပြောကြတယ်ဟောဒီတောင်ဘက်အိယက်ကနတ်ကပြောတဲ့စကားကမှန်ပါပဲเนาะသူ့ရဲ့လူတွေကိုသူပြောတာเนาะတောင်ဘက်အိယက်မှာရှိပြီးတော့နေတဲ့နတ်သားပြောတာမှန်ပါပဲဟောဒီမြောက်ဘက်ကအိယက်ကနတ်ကတို့ဒီကျုံးပေါ်မှာမနေစေခြင်းလို့ပို့ဆိုပြီးတော့တက်တက်လာ
ပြောနေတယ်မြောက်ဖက်ရမှာရှိပြီးတော့နေတဲ့နတ်ကပြောတာမင်းတို့အန္တရာယ်ရှိတယ်ဆိုပြီးတော့ပြောတယ်တောင်ဖက်ရမှာရှိပြီးတော့နေတဲ့နတ်ကနေပြီးတော့ပြောတာမင်းတို့အန္တရာယ်မရှိဘူးဆိုပြီးတော့ပြောတယ်အဲ့ဒီတော့ကတဲ့တို့တဲ့တွေတဲ့ဘာလောက်ကြမလဲဆိုတော့အာလုံးညီညီညာညာအလွန်တရာကြီးမားတဲ့လေကြီးပြန်ဆက်ရအောင်အလွန်တရာကြီးမားတဲ့လေကြီးပြန်ဆက်ရအောင် ရှင်ရရပါလေတတ်စင်ပြီးတော့ထားတယ်အလုံးတရားကြီးမားတယ်လေကြီးလုံးရအောင်တကယ်လို့တောင်ရမှာနေပြီးတော့ပြောတဲ့နတ်သားရဲ့စကားကမှန်တယ်မြောက်အရကနတ်ရဲ့စကားကမမှန်ဘူးဆိုလို့ရှင်လည်းပဲတို့ဒီလေကြီးဆက်ပြီးတော့ထားတဲ့အတွက်ဘာမှမပင်မှန်ဘူးတဲ့ น้องเดชัยมาอันเดียรู้บารู้จုံลามะဆိုလို့ရှင်အတုံးပြရတာပေါ့အန္တရာယ်မကြုံဘူးဆိုရင်တော့မှတို့ဒီလေကြီးဆက်ပြီးတော့ထားမယ်ဆိုလို့ရှင်တွားတွားလာလာလွယ်လွယ်ကူကူအတုံးချခြင်းတို့ချရတာပေါ့ဒီလိုပြောတယ်เนาะတကယ်တကယ်လို့မြောက်ဖက်အရာမှာရှိပြီးတော့နေတဲ့နတ်သားပြောတာကမှန်တယ်ဆိုလို့ရှင်တော့ တောင်ဘက်ရမှာရှိပြီးတော့နေတဲ့နတ်သားပြောတာကမမှန်ဘူးဆိုလို့ရှင်တော့တို့တဲ့တွေလေအရေးရဲ့အကြောင်းရင်အန္တရာယ်ကြုံလာပြီဆိုလို့ရှင်ဒီလေကြီးကိုစီးပြီးတော့ခဲ့တော့သူပြေးကြတာပေါ့ဆိုပြီးတော့ဒီလိုအတိညာပညာရှိတဲ့ခေါင်းဆောင်မှပြောအဲ့တော့ခေါင်းဆောင်နှစ်ယောက်ဦးဇင်းတို့တရားဓမ္မမြတ်အပြောကလည်းပဲကွာမသွားဘူးလား กวาดตัวได้สิ้นซาต้ายถวายได้เนี่ยกวาดตัวได้ก้าวซองเดียวก็တော့บ่าลงဆိုလို့ရှင်ဟာဒီจုံပုံมาနေရတာတို့တွေအစဉ်ပြေပြီးတော့နေတယ်စားတာတောက်တာဆိုလို့ရှင်ဘာမှပူစရာမလိုဘူးထုံစရာရက်စရာလည်းပဲမလိုဘူးအချိန်တန်းမဲ့ဆိုရင်ချက်ပြုတ်ပြီးတော့စားသောက်ရုံနဲ့တစ်ပင်ကနေပြီးတော့ခုပြီးတော့စားရုံနဲ့ဟိုမြောက်ဖက်ကနဲ့ကတက်တက်ကိုတို့ကိုမနာလို့လို့ဆိုပြီးတော့ပြောတာတောင်မဲ့အရာမှာရှိပြီးတော့နေတဲ
เออจะก้อนอะไรที่เนี่ยสิเด้ของสองอะไรแบบเบี้ยวลงสิเอ๊ะกว่าเด็กทุบเยอะไหมทุบเยอะไหมเด็กนี่ลูกต้องไม่ยากะหน้าตาแบบเยอะอะไรกะมันเนี่ยเนาะเพื่อยากะหน้าตาแบบเยอะอะไรกะมาเด็กสูงเนาะทุบเด็กวิลีดีวารีเสียบีโร่ตัดดีวารีคู่บีโร่ทำไหมสุดเลยอ่ะกูไม่ชิบูเด็กดีเลยยี่ชิบีโร่นี่หรอเย่เจ้าเมียเลยต้องรู้ยากเลย ป้ามาไม่ใช่ผู้สวยนะมาตัวตัวลาลาต้องอยู่เลยยาเลยเด็กแก่เด็กแก่ลูกมีเอาเพื่อเอเยก้าชีบีโอนี่แหละหน้าตาเปลี่ยวอะไรสักอย่างมันมีสุรุ่ยดูเด็กวิอันนี้เด็กแก่จงนาบีสุรุ่ยดีเลยยี่เนี่ยยี่เอาลูกกูลูกเต้นเนี่ยสบิโอที่ลูกเยอะไอ้ลูกเยอะหรอของเราไม่เอากันเด็กอะไรมาเนี่ยยิ่งใหญ่เนาะ
biến con thầu ngà bà vô đồng xuyên mến đô đô của nhân bì nhà bì rê kò mê rê đô chuê là chuê là nó chỉ quên thế mà mì giáo ngô đuôi bì rô nì rê bông giam dù nó ý nè con ta khô đuôi bì rô nì rê bông giam dù đô đô xin ra quê khó thật đê sơ bì rô nó tây yô đô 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 nè bì rô rô ngá rô rô lô phú của hà sơ bì rô mà lô phê nè nè ตุ๊ดสกาโหไล่นาပြီးတော့နေကြတယ်ယခုနအိမ်တော်စုငါးရာလောက်ကလည်းပဲအပြင်းကြီးပြီးတော့တက္ကရာမမပါမမလုပ်ဖဲနဲ့ဒီတိုင်းပဲပေါ်ပေါ်နေပေါ်ပေါ်စားတဲ့နေကြဟိုးကောင်းဆောင်ကတော့သူ့စကားနားထောင်နေလူတွေနဲ့စုပေါင်းပြီးတော့လေအလွန်တရာကြီးမားတဲ့လေကြီးเนาะစက်ပြီးတော့နေကြတယ်တက်တီပါလေပြင်ပြီးတော့ထားကြ ไอ้โหลเนี่ยดกามามเนี่ยตรุเปล่าเลยลาภีนี่ยောက်ပြီးတော့ลาတယ်ลาภีนี่ဆိုရင်ဥစဉ်တို့ดกามามเนี่ยดีတော့ว่ามาตက်ဘူးล่ะตက်တယ်เนาะဒီလိုลาภีนี่တော့ဘာလို့ดีပါဘူးလို့ตက်တော့ဥစဉ်တို့စာပင်မာကတော့เนาะသိပ္ပံပညာရှင်တွေကတော့ပြောတာကတော့ละရယ်ซွဲอาจောက်เนาะဟောဒီပင်လေသမုဒ္ဒရာဒီမှာရှိပြီးတော့နေတဲ့ကြီးတွေကဖောင်းပြီးတော့ตက်လာတာလို့ဒီလိုပြော ဦးဇင်းတို့စာပေဒီမှာကတော့ဘယ်လိုပြောတော့ဆိုတော့ရှင်ဟောဒီပင်လေသမုဒ္ဒရာတွေထဲမှာဆိုရင်เนาะထူးဆန်းတဲ့ကြောက်တွေရှိတယ်တဲ့เนาะထူးဆန်းတဲ့ကြောက်တွေရှိတယ်အဲ့ဒီကြောက်တွေကိုစန္ဒရကံကြောက်လို့ဒီလိုခေါ်စန္ဒရဆိုတာကလဝပြောတာကံဆိုတာကကံတနှစ်သက်တယ်ပေါ့လယောင်ကိုနှစ်သက်တဲ့ကြောက် ไอ้เจ้าติก็ลายองเนี่ยတွေ့ပြီဆိုတော့ရှင်ยีดิစိတ်ပြီးတော့ထွက်တယ်တဲ့ဒီလိုကြောက်တုံးနေပင်တဲ့သမုဒ္ဒရာထဲမှာရှိတယ်လို့ဒီလိုပြောတယ်เนาะဒါကြောင့်မို့လာပြီနေတယ်လာပြီနေတယ်မှာဆိုတော့ရှင်လายองရှိပြီးတော့လာလာပြီဆိုတော့ရှင်ပင်လေကြီးတိုးတာလို့ဒီလိုဆိုတူရိယကံကြောက်ဆိုတာလည်းပဲရှိသေးတယ်เนาะ ตุริยกันจอกสระจ่อเลยเป็นเนียงเนี่ยตุ่ยไปဆိုတော့ရှင်ยีถั่วได้จอกတွေอ่ะလည်းပဲရှိသေးတယ်เนาะဒါကြောင့်မို့နေမွန်းတဲ့ချိန်ဆိုတော့ရှင်ဒီရေတက်တယ်ဒီပါဆိုတော့မရှိဘူးလားရှိတယ်เนาะအဲ့ဒါမျိုးပေါ့အဲ့တော့ခုပြောတဲ့အတိုင်းလာပြီနေရောက်ပြီးတော့လာပြီနေရောက်ပြီးတော့လာတော့ဦးဇင်းတို့ပညာရှိတဲ့ ခေါင်းဆောင်နဲ့သူ့ရဲ့နောက်လိုက်ငယ်သားတွေကတော့အချိန်နေအကက်ခပြီးတော့ကြည့်ပြီးတော့နေတာပေါ့တင်းတင်းပညာမရှိတဲ့အစားအသောက်မမောပြီးတော့နေတဲ့ခေါင်းဆောင်နဲ့သူ့ရဲ့တပည့်နောက်လိုက်တွေကတော့ဘာမှမလုပ်ဖဲနဲ့ခါတိုင်းလိုပဲပေါ့ပေါ့နေပေါ့ပေါ့စားပြီးလို့ဖြစ်ပြီးတော့နေတာပေါ့အဲဒီလိုအချိန်မှာတဲ့ပင်လယ်ကြီးကတဖြည်းဖြည်းတက်တက်ပြီးတော့လာ ပင်လယ်ကြီးကတက်တက်ပြီးတော့လာရာကနေပြီးတော့เนาะကျုံးပေါ်မှာဖမျက်မြုပ်ပြီးတော့သွားတဲ့အနေအထားမျိုးရောက်ပြီးတော့လာတယ်အဲဒီကနေပြီးတော့တပြေးပြေးပစ်ဒူးဝန်လောက်ထိရောက်တယ်ဒီလောက်ထိရောက်ပြီးတော့လာတော့လည်းပဲဟိုလူကเนาะဟိုလူတွေကเนาะအာခါတိုင်းလည်းပဲဒီလိုတက်ပြီးတော့နေကြပါပဲဘာမှပြဿနာမရှိပါဘူးဆိုပြီးတော့ဒီလိုပဲနေကြ အသိဉာဏ်ပညာရှိတဲ့ခေါင်းဆောင်နဲ့ခုနကနောက်လိုက်တွေကတော့အချိန်ကြီးပြီးတော့တဖြည်းဖြည်းရေတွေတက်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 ပြီးတော့လာတယ်ရေတွေကလည်းပဲတက်တက်ပြီးတော့လာတယ်မစစ်ဒုံလောက်ကနေပြီးတော့ပေါင်လေလောက်ပေါင်လေလောက်ကနေပြီးတော့ခါလောက်ခါလောက်ကနေပြီးတော့ရင်စိုးလောက်ရင်စိုးလောက်ကနေပြီးတော့လူတရလောက်ဒီလိုမြင့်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 ပြီးတော့လာတဲ့ခါကျတော့အစင်သင့်ပြင်ပြီးတော့ထားတယ်လေပေါ်မှာတက်ပြီးတော့တွ
cha mà đâu khá là tui bì đọ a cô lông bia si ya xa rê. Ê là nè bắt tập bì đọ mẹ xoá phía tạ khen cô rõ mẹ cả khó cha phía tạ rê. ยถาปิเตตังกะระวาริเมสิตากัมมุนะตุไถวันตุวานิสาอนาคตตัมปฏิเวสิยานาอัปปันปิเนสิติตะปุริปิญโญยะขวานากะของส่องนี่เดมาอติญญปัญญาရှိတဲ့ของส่องအဲ့ဒီของส่องเนี่ยတကွာနောက်လိုက်ဒီဟာဆိုလို့ရှိရင်တဲ့ မိမိတို့လုပ်ခဲ့တဲ့လုပ်ငန်းကြောင့်ချမ်းသာမှုကိုရကြတယ်
อนาคามาจูติญปิ๊ดรอยောက်ลาแม่เบี้ยญาณนี่โกจูติญตุ้ยต่อพี่รอโลกโกจูติญปิ๊ดรอลงจ๋าเด้เอ้อนี่โลลงจ๋ารอชันนาทุกข์โกยาจ๋าเด้เนี่ยเอาล่ะอ๋อตรุก็ตุ้ยต่อจ๋าเด้โตลีสับพี่รอทาเด้แต่คุบพี่รอทาเด้ด้วยปามาเป็นมันพี่รอตั้วล่ะแล้วก็บ่ฮู้เนาะ တကယ်တကယ်လို့မြောင်းဖဲရမှာရှိပြီးတော့နေတဲ့နတ်သားပြောတဲ့အတိုင်းမှန်မဲဆိုလို့ရှိရင်တို့ဒီလေရှိပြီးတော့နေတဲ့အတွက်နောက်အသုံးပြုနေတာပြုလို့ရတယ်။တောင်းမဲရမှာရှိပြီးတော့နေတဲ့နတ်သားပြောတဲ့အတိုင်းမှန်မဲဆိုလို့ရှိရင်တို့ဒီလေပေါ်စီးပြီးတော့ပြေးကြမယ်ဆိုပြီးတော့အနာကမှာဖြစ်ပေါ်ပြီးတော့လာမဲ့အနေထားကိုကြိုတင်တွေးတော့ပြီးတော့လှုပ်တင်လှုပ်တိုက်တာကိုကြိုတင်ပြီးတော့လှုပ်ထားကြတယ်။
tụi hả cô lâu đẻ lâu ngàn nè chán là tu khả bù gia trả đi nó bà la sa mô hi na ra ta nu kê đà an na ka đà a bà di vê sa a tham bê sô bà ni ti đàn di a tha sa di tam mô đà mi si chê tha di mê nô ta a ti nhàn pi nhàn mê gia đê a sa a tao gô mê mô bi yô ni gia đê lô lô dê chán là bí đô nì ra gô mê xôn lôn nà nhá rê tì lù mái tì gà rô. Anh nà gà mà chung bê bí đô nà mê a chú si vá rì, nó? Phía bò nà mê kê xà rì gô chú tìm bí đô mà tùy trà bê nè. Bò bò nì bò bò xà nì trà rô. Ồ, bên lê tâm bó trà rà chì đê mà nín yô bí đô a cung lông tê xông cô nhà rê. Nhà xóa phía gạc mê chá. Anh á gà đàm bà tí gà yì rà thạ kê sàm. Má mang kê sàm. Kê sà gà lì phía thê tì. Tại đó mô rè. Anh á gà mà phía bò là mê ở cháu mê yà lì gù chú tên bì rò. Sên xa tánh thoa bì rò. Lúc đá khu gù chú tên bì rò lúc nè mà rè. Nhà xóa phía gạc. Đàm đà đi tàm bà tí gà đà kê sà gà rì nà tàm kê sàm. Kê sạ kà lì bhyā tì tì. Lâu tì khu nè bát tè bì rò lạ mè sô lò xìm. Chú tìn lâu thay tà gù, chú tìn bì rò lâu thà mè sô lò xìm. Nè ế rì bò gù gù, tù lâu thà rè lâu ngang á. Đâu khà mà bì rò bù. Đâu khà bì tì lạ? Mà bì rò bù. Ê rò, chú tìn lâu tìn lâu thay tà gù, chú tìn bì rò mè lâu phê nè. Bố bố nì bố bố xa, đi lô tù bố miêu lông bà xuyên, tu mà lô phê nè biết thà để lông ngàn á, tu có đâu khả mà bê mì lạ. Bê nàng nè, bê đạt nè, sổ bì lộm nhá xoá phía lạ, chứ hà nì hú, tình ngã xa chú dì á, mình chá để. Ê lô mình chá bì lộm nhá xoá phía lạ, tì sát đầu hú, nì không chọc để. Chứ hà nô để, hò rì, thì hóa đá đá hạ sổ đô xin. Dạ khu ạ khả mạ là, nó? Bế sâu bằng lạ lạ bà đi gồm mẹ mô bì đó. Anh hạ khá bế gồm mẹ tùy về nè. Nì rẻ tuệ tục bà rì tà nè đô hòa bìa xì hà là mô tê bú. Xì rong ngàn lạ bà đi lô bè bìa xì bú tê rà bè. Đi lô mẹ chá bì đó. Ê đi sát đô gồm bóng mạ rè. Bà lô bóng nô sổ đô xin. Ê đi đô ngạ. Lưu đi bia xí à bia xí cháu anh đi nè. Tông anh yá khan đi bí rõ là bí rõ bíu rõ rè nà. Mình đồ bíu bíu là nè chá. Nó. Tám yên sinh sẽ đi chú mô mà là nè chá. Yá khó nà gà nà gà tất tất là bí rõ. Mình đồ gô chênh cháu đá hoa. Mình đi dì chín lô chênh cháu đá. So bí rõ đi lô là bí rõ cháu tôn nè nà. Ê đi nà gà rè nó. Có cả lý cả phía khe rễ. Bây giờ phía khe rà yếu. Có cả lý cả át ra gà yếu khó nà gà bèo gà rè xin tì vô rà yếu đẹp hề chì bò nó. Ê thì có cả lý cả phía khe rễ. Ở thì tắt đồ à rì ngá yếm nhé xì ông mà mập yếu xì bà xì nè sơ bì đò. Đi lô. Cả lô nà đề à xì thà bì đò chú tên tà tì bê rè. Nà gà rò. A xin ta đi bọc đà ra phía khe. Tôi dù phía khe ra rồi đâu. A xin ta đi bọc đà ra phía khe. Giờ khó nàng hả lù. Bố bố
ก็นี่พ่อว่าจะไปดูจุดเด่นลูกเด่นลูกได้ดาวก็มาลูกแค่เนี่ยพิสุปัญชานามุบาเวสุกสุกกันไปดูท่าเลยของสองกงเดปโอของสองเลตมาเนี่ยเรียกว่าเชียนยานิกาโรชินทิวดานเนี่ยเชียนยานิพิเคเลยจุดเด่นลูกเด่นลูกได้ดาวดีกว่าจุดเด่นไปดูชานามุยาตัวยาตัวเลยของสองเนี่ยน้องไล่ดีกาโร งาพยานเนี่ยปริตัดขี้ลาเลยสบิโอเอริโลสัตโตบ้องดอกบัวเลยไอ้เราอุ้ยเนี่ยแต่การมาเนี่ยฮอริสักกูน่าจะไปดูจีไรดอกมิมิโดจะไปมาสุรศิษย์โอ้ติงอันสาจุสยาลิมยาสวามาปาวุละไอ้ตู้ยูสยาลิเลวมยาสวามาปาวุละปาเลยเนาะ มีมีดอกจะไปจุดนี้มีดอกเลือดนี้เลือดใดเดินลงงานหัวจุดนี้เลือดออกมาบีมีดอกมันเลือดแค่ไหนนี่มาส่วนเดียวข้ามมายาวไหนมึงละยาวไหนเนี่ยจะข้อไหนกะที่กงเดรีจีที่เลือดมาเรจีแต่เชื่อว่าบีมีดอกนี่จ้าเลยแล้วเราจะดีจงมาเนี่ยเราดูช้านาบาร์เลยสมิดอกช้านามุลีแล้วเราจะช้านาเลยช้านามุลีกูเพชรกูมีดอกนี่จ้าเลยเลือดเลือดออกมาบีมีดอกนี่จ้า อ๋อเดี๋ยวก็เราบาลองสวยอ๋อเลิกเด็ดด้วยดูบ้ามาเป็นมานามโอ้โหเด็กแก่เด็กแก่ลูกสุรศรีที่เจ้าอย่าสวยอาคูสิอาพี่อ๋อเด็กเด็กเลิกเลยสุดที่เราเลิกเลยจุดเด่นเลิกเด็ดพวกกูชนะพี่เราจุดเด่นมาเลิกเด็ดพวกกูทุกคำยาวๆละยาวใหญ่ไอ้เราอุ้ยเนื้อเด็กการมาเมียกูอุ้ยเนื้อกะที่กะพับย้อนจีน่าเราอุ้งสุรศรีเลยเดี๋ยวละล้อกามา อายุวาระมีอายุสิจาร์เอไม่ใช่หรอสิจาร์เอแต่ช่วงอายุวาระนี้ก็อุปมาสุจาวาโลกองยิ่งบุญพยากรกู้เกิดจาตัวบาลาวันนี้ก็ตัวพยากรยงจีบีโรนิจาร์เอเนาะ ตัวบาลายเอสุวิยาสุโลจินบุรุษพิบิโอนิโรสุโลจินตัวกูกูเป๋นาวเวนาวบัวมาสุโลจินกองเงินบงานนี้พิบิโอเนาะชนะตุคากูปีเมสุบิโอนิโรพิโอทัดยาลีมิชิวละสิเดตัวบาลาวันนี้ก็เลยไปยงจีจาเลยโอเนาะยงจีจาเอ้ยเราจีโรแต่การมาเนี่ยเส้นทางพิบิโอจีอามากะเนาะ ตัวเราพิจารณาได้แต่แกเกิดเป็นพี่เราเก่าเงินบ่มาท้ายเก่ามาเยอะเนาะตัวเราพิจารณาพยายามแต่แกเลวไม่ชีบูแต่แกเลวไม่เกิดเองอู้สุดเลยจุดเด่นพี่เราเลวเลวพี่เรามาทำผู้ส่วนแต่การมาเนี่ยทุกข์มาย้อนหนึ่งละย้อนไหนนะโอ้เนาะไอ้เราอุ้ยเนาะแต่การมาเนี่ยบอกว่าตั้งแต่ยามาเก่าบุกอัดเว้ สุดโลชินตุมยาอากูนิยามาละกูกูได้เล่ามาละกูกูได้เล่ามาโอ้ข้อนาดูกองเงินมองไปยังกันตุลูกูกูเวมตุลูกูบูซอมเมตุลูกูป้านามาส่วนใหญ่พี่เด็กกูลงขึ้นโลบีเด็กขยันเนาะน้าว่ามากองเงินมองมาขอพี่เราชนะตุกาวูบีพี่เราทำมาส่วนใหญ่ดาอุ้ยเนื้อเด็กการมาเนี่ยชิวลูพี่บ้าละไม่พี่ฟุบโอ้เนาะ เดี๋ยวข้อไหนก็ต้องไม่ยากันหน้าตาเย็นยาวไปยากันหน้าตาเย็นสบิโร่ที่รู้เยอะจ้าละเว้ยเยอะจ้าอะไรก็ได้หรอต้องไม่ยากันหน้าตาสักการเลยเว้ยลูกบิดอยู่รู้ไม่ยากอยู่ยาวไปยากันหน้าตาสักการเลยเว้ยลูกบิดอยู่รู้ยากละไม่ยากนักคู่จะรู้เยอะละกูติดที่จะจานหน้าท้องบิดอยู่จู่จู่ตีนเส้นซะเส้นซะบิดอยู่ที่แค่กันเนี่ยบิดอยู่ปากก็ยุติสิเลยสบิโร่ ด้วยตัวบิดอมามีมีเอจูซีว่าสีดาวเลือดแดงปกปกมาอุจินโอเดการมาเนี่ยเด็กเห็นปัญญาสีพิมาเอาเดี๋ยวมาละเด็กคู่เลยเว้ยอุจินโอเดการมาเนี่ยก็ว่ามาสุโรจินโกเวียปาลาจีสีจ้าแต่ชอบปาลาจีดีกาตุลูกโกเวียมาสุโรจินน้องตุลูกพยายามตะเข่งกาตุลูกโกป้องมีมุมมามีนั่งช่างกาตุขาวเบบีโอทามเอสบิโอที่ลูกเจ้าจ้า โอ้เจ้าเนี่ยสวาบิอาตะกินกูรอแม่กะรอชานาตุกะกูดูกันในบิดอบีเมสบิดอบโยดละมาพิอบุกูโกรังเลวอามาเนาะโอ้เจ้าเนี่ยสวาบิอาตั้งในนากะรอบาเวตั้งในนารู้สิโตเมฮิเกสันอาตัปปะเอขาดารอตถาเกตาเจ้าฮานโอ้เร่
အလုံးလုံးဖို့ကတော့မင်းတို့ကိုယ်တိုင်လုံးရမှာတဲ့တို့ဖျားရှင်တွေကတော့ပြောယုံပဲပြောနိုင်တယ်ပူဇင်တော်မြတ်စွာဘုရားကဘာပဲတတ်နိုင်တာလဲနော်ပြောယုံပဲပြောနိုင်တယ်ဒီလိုလုံးမယ်ဆိုလို့ရှင်တော့ကောင်းကျိုးရမယ်ဒီလိုလုံးမယ်ဆိုလို့ရှင်တော့မကောင်းကျိုးရမယ်ဆိုပြီးတော့ဒီလိုမှန်မှန်ကန်ကန်ခွက်ခွက်ခြားခြားပြောနိုင်တာပဲရှိတယ်တကယ်လုံးပြီးတော့ယူရမှာကမိမိတို့ကာယကံရှင်တွေကိုယ်တိုင်လှုပ်ယူရမှာဆိုပြီးတော့မြတ်စွာဘုရားကမိန့်ကြားပြီးတော့ထားတယ်ပေါ့ဟုတ်တယ်မလားအဲ့တော့ဦးဇင်းတို့ဗုဒ္ဓဘာသာရဲ့အယူအဆဆိုလို့ချင်းဘဝတန်တရားမှာကောင်းဖို့ဆိုတာမိမိကအဓိကလားသူတစ်ပါးကအဓိကလားကဲတင်ရှင်ကအဓိကကြမလားမကြဘူးကိုယ့်ရဲ့ကဲတင်ရှင်ကဘယ်သူပဲတော့ကိုယ်ပဲဖြစ်မှာနော်အဲ့တော့အချားပါလာဝင်နေမှာဆိုလို့ရင်ကောင်းငင်မုံဖရားကိုပုံချပြီးတော့နောက်ဘဝမှာဖရားသခင်ကကတင်မဲ့ကတင်မဲ့ဆိုပြီးတော့ဒီလိုလေးနဲ့ပဲနေချခေါနာလို့ပြောတဲ့အတိုင်းတကယ်ကတင်ရင်လည်းပဲကောင်းပါရဲ့တော့တကယ်များမကတင်ဘူးဆိုလို့ရှိရင်ဟောဒုက္ခမရောက်ဘူးလားဒုက္ခလှလှရောက်မှာပေါ့ဦးဇင်းတော်မြတ်စွာဘုရားကျတော့ကိုကိုယ်တိုင်ကြိုးစားပြီးတော့ထားရမယ်ဆိုပြီးတော့ဒီလိုပြောတော့ကိုကိုယ်တိုင်ကျိုးစားပြီးတော့ထားတယ်ဆိုရင်ဘဝတန်တရားမှာဆိုရင်ဥစဉ်တို့တက္ကရာများအခြားကဲတင်ရှင်ကိုအားကိုးပြီးတော့နေရလို့သေးလားမလို့တော့ဘူးเนาะဒါကြောင့်မို့ကြိုကြိုတင်တင်လောက်ရမှာကဥစဉ်တို့တက္ကရာများမိမိတို့ကိုယ်တိုင်လောက်ရမှာဘယ်သူတွေလောက်ရမှာလဲเนาะမိမိတို့ကိုယ်တိုင်လောက်ပြီးတော့ထားရမှာဟောနောက်တစ်ခုဥစဉ်တို့တက္ကရာများတချို့ကြတော့ဒီလိုအယူဝါဒတွေရှိကြเดวีဆိုလို့ရှင်ပြတ်တာပါပဲกว่าနောက်ဘဝဆိုတာမရှိပါဘူးဟာဘာသာရေးဆိုတာเนาะဘာသာရေးခေါင်းဆောင်လုပ်တဲ့လူတွေကသူတို့စားဖို့ဝါဖို့ဆိုပြီးတော့သူများကိုလှိုင်းလုံးမှိုင်းလုံးတိုက်ထားခြင်းများလာဖြစ်ပါတယ်ဆိုပြီးတော့ဒီလိုဝါဒသမားတွေလည်းပဲမရှိဘူးလားရုပ်ဝါဒသမားတွေเนาะဦးဇင်းတို့ဒီတရုတ်နိုင်ငံတို့ဘာလို့ဆိုလို့ရှိရင်တိလာအဲ့လိုရုပ်ဝါဒတွေကတော်တော်လွှမ်းမိုးပြီးတော့နေတာကိုရင်းလို့ပြောမဆိုရင်ကွန်မြူနစ်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဆက်ရှင်နဲ့အောက်ကလေးတွေဘုန်းကြီးကြောင်းမသွားရဘူးဆိုရင်ဒီလိုတောင်မှဥပဒေထုတ်ထားတယ်လို့ဒီလိုပြောတယ်နော်ဦးစင်တို့ဘုန်းကြီးတွေဘာတွေဆိုလို့ရှိရင်တို့နိုင်ငံသွားမဆိုရင်တရားမဟောရဘာညာနဲ့ဆိုပြီးတော့ဒီလိုလက်မှတ်ထိုးပြီးတော့မှသွားရတဲ့အနေအထားရှိတယ်နော်ဘာသာရေးကိုပြစ်ပယ်ပြီးတော့နေတဲ့ဒီလိုနိုင်ငံတွေတချို့ပုံကိုယ်မရှိဘူးလားရှိတယ်အဲ့ဒါတွေကိုသဘောကျပြီးတော့ဘာသာရေးကိုပြစ်ပယ်ပြီးတော့ထားရတဲ့ပုံစံတွေလည်းပဲရှိတယ်ဟောဒီခံဟောဒီဘဝနဲ့တင်ဘဝဆိုတာပြီးသွားတာပါပဲနောက်ဘဝဆိုတာမရှိပါဘူးနောက်ဘဝတွေဘာတွေရှိတယ်ဆိုတာဘာသာရေးခေါင်းဆောင်တွေကသူတို့စားခွက်ချောင်အောင်လို့မို့ဆိုပြီးတော့ကြံလုံးဖန်လုံးနေနဲ့ညာဝပြီးတော့ထားတာပါဆိုပြီးတော့ဒီလိုပြောကြတဲ့ဝါဒသမားတွေလည်းပဲရှိတယ်ပေါ့နော်အဲ့တော့ဦးဇင်းတို့တက္ကရာမများစဉ်းစားပြီးတော့ကြည်ရမှာကတို့ဗုဒ္ဓဘာသာဝင်တွေစဉ်းစားပြီးတော့ကြည်ရမှာကဘယ်လိုစဉ်းစားရမလဲဆိုလို့ရှိရင်သူတို့ပြောတဲ့အတိုင်းဒီဘဝကအပြင်နောက်ဆုံးဒီဘဝကသေပြီဆိုရင်နောက်ဘဝဘာမှမမဖြစ်ဘူးတကယ်ဆိုလို့ရှိရင်လည်းပဲကောင်းတာပဲနော်ကောင်းတာပဲတကယ်တကယ်လို့မြန်သူတို့ပြောတဲ့အတိုင်းမဟုတ်ဘူးဆိုလို့ရှိရင်တော့ဒုက္ခလှလှမရောက်ကြဘူးလားအေးကုသိုလ်ကောင်းမှုတွေပါလေကြိုတင်ပြီးတော့လှုပ်ပြီးတော့မထားဘူးဟာနောက်ဝဆိုတာကမရှိဘူးသေပြီဆိုရင်ပြတ်တာပါပဲဆိုပြီးတော့ဒီလိုယူဆပြီးတော့ထားတယ်တကယ်တကယ်လို့မြန်နောက်ဘဝကရှိပြီးတော့နေတယ်ဆိုရင်ဥစဉ်တို့ကုသိုလ်ကောင်းမှုမရှိဘူးဆိုရင်ဒုက္ခမရောက်ဘူးလားရောက်တာပေါ့နော်ဒါကြောင့်မို့ဘုရားရှင်ဗုဒ္ဓဘာသာရဲ့အယူအဆအရကျတော့မြတ်စွာဘုရားကဟောပဋိစ္စသမုပ္ပါဒ်ဆက်ရဟန်းမှာမဖြတ်သေးဘူးဆိုရင်နောက်ဘဝတွေနောက်ဘဝတွေဆိုတာထက်ခါထက်ခါရှိသေးတယ်ဆိုပြီးတော့ဒီလိုမသိရဘူးလားသိရတယ်နော်အဝိဇ္ဇာရှိပြီးတော့နေတယ်ဆိုလို့ရှင်ကံတွေရှိပြီးတော့နေမှာပဲကံတွေရှိပြီးတော့နေမှာဆိုလို့ရှင်ပဋိတန်တွေဝိညာဉ်တို့ဘာလို့ဆိုတာရှိပြီးတော့နေမှာပဲစသည်အပြင်ဒီလိုထက်ခါထက်ခါရှိပြီးတော့နေတယ်ဆိုပြီးတော့မြတ်စွာဘုရားကဟောထားတာအဲ့လိုဟောတာတော့ဗုဒ္ဓဘာသာဗုဒ္ဓအယူဝါဒကိုယုံကြည်ကြတဲ့ပုံကိုကြတော့ဟောကုသိုလ်ကောင်းမှုတွေမလုပ်ကြရဘူးလားလုပ်ကြရတယ်ကုသိုလ်ကောင်းမှုလုပ်ကြတဲ့ပုံကိုများဗုဒ္ဓဘာသာဝင်တွေစဉ်းစားကြည့်ရမှာကကြတော့ဘယ်လိုတော့ဆိုရင်သ
သူတို့ပြောတဲ့အတိုင်းနောက်ဘဝမရှိတော့ဘူးဆိုလို့ရှိရင်လည်းဒီဘဝတို့တွေကုသိုလ်လုပ်ပြီးတော့ထားတဲ့အတွေ့ဘာမှအရှုံးမရှိဘူးဟုတ်တယ်မလားအရှုံးရှိသလားမရှိဘူးဒီလိုကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ထားတဲ့အတွေ့တို့တွေမှာဆိုလို့ရှိရင်ရက်ထဲရွာထဲမှာဆိုလို့ရှိရင်လူချစ်လူခင်မပေါ်ဘူးလားအဲပေါ်တယ်လူချစ်လူခင်ပေါ်တယ်လူကောင်းသူကောင်းဆိုပြီးတော့သမုတ်ခံရတယ်လူတကာယူသေးလေးစားခံရတယ်ဒီလိုကောင်းကျိုးတွေမရဘူးလားရတာပဲเนาะတကယ်လို့နောက်ဘဝမရှိအောင်တော့မြတ်မောဘဝမှာအဲ့ဒီလိုအကျိုးတရားရတယ်တကယ်လို့နောက်ဘဝရှိပြီးတော့နေပြီဆိုလို့ရှိရင်လည်းပဲတို့တွေမှာဆိုလို့ရှိရင်ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ထားမှဆိုရင်နောက်ဘဝမှာအားကိုးစရာတွေဒီကုသိုလ်ကောင်းမှုတွေကမဖြစ်ဘူးလားဖြစ်တယ်เนาะဒါကြောင့်မို့ကမ္ဘာပေါ်မှာအယူအဆတွေအမျိုးမျိုးရှိကြတယ်ဣတရနေမာနဝါဒလို့ခေါ်ရတဲ့ဖန်ဆင်းရှင်တကိုးရှင်ကိုယုံကြည်ပြီးတော့နေကြတဲ့ပုံကိုယ်တွေလည်းပဲရှိကြအဲ့လိုယုံကြည်ပြီးတော့နေကြတဲ့ပုံကိုများကြတော့လည်းပဲသူတို့တကိုးရှင်ကိုပဲယုံပြီးတော့နေကြတော့ကုသိုလ်ကောင်းမှုဆိုတာတိတ်ပြီးတော့မလုံးဖြစ်ကြနောက်ဘဝဆိုတာမရှိပါဘူးဆိုပြီးတော့ဒီလိုယုံကြည်ပြီးတော့နေကြတဲ့ပုံကိုများကြတော့လည်းပဲဟောဒီဘဝချမ်းသာဖို့ရည်ကြည်တာပဲပစ္စုပန်နာဒုက္ခပေါ့နောက်ဘဝဆိုတာကရှိတာမှမဟုတ်ဖဲနဲ့ဆိုပြီးတော့နောက်ဘဝကိုမျက်ွယ်ပြုပြီးတော့ကုသိုလ်ကောင်းမှုတွေမလုပ်ဖြစ်ကြဘူး။ဘုရားရှင်တို့ဗုဒ္ဓဘာသာဝင်များကျတော့ကုသိုလ်ကောင်းမှုတွေလုပ်ကြတယ်။တဏ္ဍာများဒါနကုသိုလ်တွေမပြုကြဘူးလား။ပြုကြတယ်။ယနေ့ဆိုလို့ရှိရင်အလေကြီးကြောကြီးရွာနဲ့အနီးပတ်ဝန်းကျင်ကြီးရွာလေးစုပေါင်းပြီးတော့တိနိဆွမ်းဆန်းလောက်တွေဆွမ်းဆန်းအိပ်ပေါင်း180လောက်ဒီလူတန်းညာခါရရောဆိုမိမိတို့တပည့်သီလကုသိုလ်တွေလည်းပဲမဆောက်တည်ကြဘူးလားဆောက်တည်ကြတယ်နော်အခါအားရရောဆိုမိမိတို့တပည့်ဘာဝနာကမ္မဋ္ဌာန်းတွေလည်းပဲစီးပြန်းကြတယ်အဲ့ဒီကုသိုလ်ကောင်းမှုတွေဟာဆိုရင်ဘဝတန်တရားမှာဆိုလို့ရှိရင်မိမိတို့အတွက်အားကိုးစရာတွေဖြစ်မှာပဲဆိုပြီးတော့တို့တွေဗုဒ္ဓဘာသာဝင်ဖြစ်ရတာဂုဏ်ယူစရာမကောင်းဘူးလားကောင်းတယ်ဒါကြောင့်မို့ဦးဇင်းတို့တက္ကရာမှာများလေဆက်တက်ခုတ်ကျူတင်လို့ပြောကြည့်ပါပါလေနော်လေဆက်တက်ခုတ်ကျူတင်ရောယခေါနာကကုံတယ်ဒီလေဆက်တာတွေတက်ခုတ်တာတွေကိုကျူတင်ပြီးတော့လှုပ်ထားရဘူးလားလှုပ်ထားရတယ်ကျူတင်ပြီးတော့လှုပ်ထားတော့အရေးရဲ့အကြောင်းရဲ့မိမိတို့အတုံးပြူစီရဖြစ်ပြီးတော့အန်ဒီရဲ့ကာဝဲနိုင်ပြီးတော့ကိုယ့်အတွက်အကျိုးမရဘူးလားရတယ်ဘုရားတော်ဗုဒ္ဓဘာသာဝင်လူမျိုးတွေဟာဆိုလို့ရှိရင်လည်းဒီတိုင်းပဲလေဆက်တက်ခုတ်ကြိုတင်ပြီးတော့လုံရမယ်ကြိုတင်လုံရမှာတွေကဘာရောဆိုရင်ကုသိုလ်ကောင်းမှုတွေလုံရမှာဘာတွေလုံရမှာလဲတော့ဒါနကုသိုလ်တွေတဏ္ဍာန်သမ ्या လုံရမယ်သီလကုသိုလ်တွေတဏ္ဍာန်သမ ्या စောက်တည်ရမယ်ဘာဝနာကုသိုလ်တွေတဏ္ဍာန်သမ ्या ပွားများရမယ်အဲ့ဒီလိုမှကြိုတင်ပြီးတော့မလုပ်ဘူးဆိုလို့ရှိရင်ဟောဒုက္ခမရောက်ရဘူးလားယောပုပ္ပိကရဏိယာနိပိစ္ဆာသောကာတုမိစ္ဆတိဒုက္ခသောတံတတိဌာနာပိစ္ဆာသမနုတ္တပတိယောခြင်းဘောဂောတိပုပ္ပိရှေဥစွာသောကာလဒုက္ခကရဏိယာနိပြုသင်ပြုတိုက်ကုန်သောကိစ္စတို့ကိုပိစ္ဆာနောအခါကာလသမယမကာတုပြုခြင်းငါအိစ္ဆတိအလိုရှိ၏တာသောတောပုဂ္ဂိုလ်မျိုးသည်ဒုက္ခဌာနချမ်းသာဌာနမတန်တတိလျှောကြရပါပေတော့ဤစသီတာမကတိပစ္ဆာနောအခါကာလသမယနဲ့အနုတ္တပတိနောင်တတ္တပံလည်းပဲပူပန်ရတတ်ပါပေတော့ဤတိဤတို့လည်းယင်ဘဂဝါဘုံချောပန်တခင်တရားရှင်ကိုယ်တော်မြတ်ကြီးကဩစာကောင်းစွာမတွေ့ဟောကြားတော်မူခဲ့ပါပေတတိသာဓုသာဓုသာဓုပါဗျာကျူတင်လုပ်ရမယ့်လုပ်ငန်းတွေကိုကျူကျူတင်တင်မလုပ်ဘူးအချိန်တော်မှလုပ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာချမ်းသာဒုက္ခကရှော့ကြတတ်တယ်ဒုက္ခရောက်တတ်တယ်လို့ဒီလိုဆိုလိုတာပေါ့နော်ရာတင်ရလိုက်တဲ့ချမ်းသာရပါအောင်မလားမရဘူးမရယုံနေမှာကဘူးနောင်တပူပန်ရတတ်တယ်ဥပမာကုသိုလ်ကောင်းမှုတွေမလုပ်ဘူးငရဲရောက်သွားမှဆိုရင်ငရဲကြားခဲ့တော့အမလေးအလိုလေးမအော်ရဘူးလားအော်ရတတ်တယ်ဒါကြောင့်မို့ဦးဇင်းတို့တက္ကရာမများဗုဒ္ဓဘာသာဝင်သူတော်စင်များအနေနဲ့ဆိုလို့ရှိရင်ဩတို့တပည့်
ဗုဒ္ဓဘာသာဝင်ဖြစ်ရတာအလွန်တရားဝမ်းသာစရာကောင်းတယ်နော်တို့တပည့်မြတ်စွာဘုရားကနေပြီးတော့ကုသိုလ်ကောင်းမှုတွေကိုကြိုတင်ပြီးတော့လုပ်ရမယ်ဆိုပြီးတော့ဒီလိုပြောထားတာသူများတွေပြောတယ်လို့ကောင်းငင်မဟုတ်ဘူးဘုံကနေပြီးတော့တို့တပည့်ကြိုပြီးတော့ချမ်းသာတုခတွေပြီးပြီးတော့နေမယ်ဆိုပြီးတော့ဒီလိုပြောတာလည်းပဲမဟုတ်ဘူး တချို့ပုဂ္ဂိုလ်တွေယူဆတယ်လို့နောက်ဘဝမရှိဘူးဆိုပြီးတော့ဒီလိုဆိုတာလည်းမဟုတ်ဘူးရှိရှိမရှိရှိတို့တပည့်ကတော့ကိုယ့်ရဲ့အားကိုးစရာဖြစ်ပြီးတော့နေတဲ့ဒါနကုသိုလ်တိလကုသိုလ်ဘာဝနာကုသိုလ်တွေကိုမြတ်စွာဘုရားရဲ့ညွှန်ကြားချက်အတိုင်းလိုက်နာခွင့်ရပြီးတော့နေကြတာဟာဆိုရင်အလုံးတရားဝမ်းသာစရာကောင်းတယ်ဆိုပြီးတော့ဒီလိုသိပြီးတော့အားလုံးဝမ်းမြောက်ဝမ်းသာဖြစ်နိုင်ကြပါစေကုန
Vitantabhantamuhatam Asaramaranti Dibhavo Nivanayantuktadavo Esatatamdongyashisadakuyatuktayatabhamlasangayaninyajamingalakakalatamayanay Tamodadanlovatodamohasaitakimyavji Lissatakaujutinlulukshuretayashisigo Pedavavandashvimyatavjayanayayakondocha Vitantabhampusanyinakilita-asayata-udamyati Tamuhatanmuhatupenjavadvinyimadindakaito-kinsimrimjavpimayaampepyavapasidari Asaramara-ojinle-kwanayinle-kintijinle-shintato Titivavongilita-hu-apukati-inyayasipipitato Nivana-nivana-loko-imyurato Tadavotaya-chikinsikongvinyaturo-sinpayita-amyatuti Siyantu-parami-sinsim-yintat-myin-yue Malipondi-sayyautamu-nanyavasi-kong-tati Tadu-tadu